သာသနာတော်နှစ်2550ခုနှစ်ခောဇာတက္ကရာ1380ပြည့်နှစ်တကူလ34ရက်နေ့ရှမ်းကုန်းတိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကမြင်ကျောင်းတိုက်ဓမ္မယုံတွင်ဆင်းကျင်းပပြုလုပ်အပ်သည့်ညာဥယျာဉ်ဓမ္မသဘင်ခန္ဓာဝယ်စံကြောင်းမြို့နယ်သီရိမင်္ဂလာလမ်းအမှတ်10ပြည်ဝိယနေတော်မိသင်္သာနိုင်ရဲ့သမိစုလက်နိုင်နေတော်လီလင်မိသားစုတို့၏အမတ္တဒါနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်သောဘဝနိဂုံးသိဆုံးခြင်းအကြောင်းလေယာဉ်ဒေသနာတော်သမိတပတ္တသင်္ဃာကျမ်းဝိတိမုတ်ပိုင်းဘုံပိုင်းမှာဘဝနိဂုံးသိဆုံးခြင်းအကြောင်းဆိုတာအခန္ဓကန္တအနေနဲ့ပါဘဝတစ်ခုရလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဤကောင်းအနေနဲ့ဘဝတစ်ခုရဲ့ဤကောင်းအနေနဲ့သေဆုံးခြင်းနဲ့ရင်ဆိုင်ကြရဘယ်ရာပဲဖြစ်ဖြစ်စလာပြီဆိုလို့ရှိရင်အဆုံးနဲ့ပဲရင်ဆိုင်ကြရမှာယခသိဟံအစရှိရင်အဆုံးရှိတာပဲအဖြစ်ရှိရင်ပြည့်ရှိတယ်အတက်ရှိရင်အကျရှိပဲလူပြုခြင်းရှင်အိုမင်းခြင်းရှိပဲကျမ်းမာခြင်းရှင်ယောဂရာခြင်းရှိပဲဆိုမရှောင်လွှဲနိုင်တဲ့သဘာဝတရားလေးပဲဘဝမှာမွေးဖွားခြင်းရှိတယ်လို့သိဆုံးခြင်းဆိုတာနဲ့အဆုံးသတ်ကြရတယ်ဒီဒီတ္တဝါမှာပဲဖြစ်ဖြစ်ဘဝတစ်ခုရလာပြီဆိုလို့ရှိရင်ဘဝခကြီးအချိန်ပိုင်းအတွင်းမှာဘဝတစ်ခုရဲ့အဆုံးဒီဘုံဆိုတာရောက်ရှိပြီးတော့သွားကြတာခီးသွားနေတဲ့လူတွေဟာလည်းပဲခီးလမ်းဆုံးပန်းတိုင် destination ဆိုတာရှိတာကြည့်ပဲပဲခီးသွားတော့ခီးဆုံးဆိုတာရှိတာကြည့်ပဲမြေထားစီးရင်လည်းမဟိမြေထားလမ်းရဲ့ခီးဆုံးဆိုတာရှိတယ်ယထာကားစီးရင်လည်းကားလမ်းရဲ့ခီးဆုံးဆိုတာရှိတယ်လေညာနဲ့သွားလို့ရှိရင်လည်းလေညာရဲ့ခီးဆုံးဆိုတာရှိတယ်လေနဲ့သွားလို့ရှိရင်လည်းလေရဲ့ခရီးဆုံးသင်္ဘောနဲ့သွားရင်လည်းသင်္ဘောရဲ့ခရီးဆုံးဆိုတာအလုံးဟာခရီးသွားနေကြတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ရင်းဟာခရီးဆုံးဆိုတဲ့နေရာမှာရှိကိုရှိရအဲ့ဒါလို့လူ့ဘဝရဲ့ဒီကုန်းမှာသေဆုံးခြင်းဆိုတာဟာဘဝတစ်ခုကိုဆုံးသတ်တာဖြစ်လို့ဘဝဒီကုန်းလို့ဘဝတစ်ခုရဲ့ဒီကုန်းခရီးဆုံးမယ်ဘဝခကြီးကိုမိခင်ရဲ့ဝန်ထဲကနေစတင်ပြီးတော့တဘဝခကြီးကိုမိခင်ရဲ့ဝန်ထဲကစတင်ပြီးတော့ရှောင်းလန်းလာခဲ့ကြတာနောက်ဆုံးမှာတည်ဆုံးခြင်းမှာပဲအဆုံးသတ်တယ်ဒါကြောင့်မို့မရဏပရိယောတနံဇီဝိတံဇီဝိတံတတ္တဝါရရဲ့အသက်ဟာမရဏပရိယောတနံတည်ခြင်းမှာပဲအဆုံးသတ်တယ်မဆုံးတဲ့နေရာလို့ရှိကုန်ရှိနော်အရာခသိမ့်မှာအစရှိရင်အဆုံးရှိတာသရပရိယောနာနာယုပနံယုပနံလူပြုခြင်းဟာလည်းပဲသရပရိယောနာပုံမင်းခြင်းမှာပဲဆုံးတယ်ဆန့်ကျင်မဲ့ကလေးတွေနဲ့တော့ဒါကြောင့်မို့လို့ဘဝဆိုတာခန္ဓာ၅ပါးရထားတဲ့ဖြစ်စဉ်ကလေးတစ်ခုဒီဘဝနဲ့တဘဝတဘဝနဲ့တဘဝမတူညီတဲ့ကံအကြောင်းတရားတွေကြောင့်မတူညီတဲ့အခြေအနေတွေကိုတွေ့ရှိကြုံတွေ့နေရခံစားရတဲ့ဘဝကလေးတစ်ခုအတိုင်းအတာလေးတစ်ခုထို့အတိုင်းအတာလေးတစ်ခုဟာအစရှိတယ်လို့အဆုံးလည်းပဲရှိတယ်တဲ့အဲ့ဒီအဆုံးဟာဘဝတစ်ခုရဲ့ဤကုန်းသေဆုံးရင်းပဲသူလူရာကစလာပြီဆိုလို့ရှိရင်အဆုံးတစ်ခုတော့ရှိမှာအဲ့တော့အပြန်အပြင်စဉ်းစားကြည့်ပဲဆိုရင်လုံးဝမစဘူးဆိုရင်အစမရှိလို့ရှိရင်အဆုံးရောရှိနိုင်မှာမလားဒါကြောင့်မို့မြတ်စွာဘုရားကအစရှိရင်တော့အဆုံးရှိလာမှာဆိုတော့အစမရှိဘူးဆိုပါလို့ဇာတိပိစယဇရာမရဏဝိပွားခြင်းမှာ
ဥဒင်းနဲ့သိခြင်းမှာဝိပွားခြင်းကြောင့်ဥဒင်းနဲ့သိခြင်းဟာဖြစ်ပေါ်လာမရဏံတံဟိစီဝိတံစီဝိတံတတဝရရဲ့အသက်ဟာမရဏံတံသိခြင်းမှာပဲဆုံးတယ်ဘဝတစ်ခုရဲ့ဤကုန်သိခြင်းမှာဆုံးတတ်တယ်ဆိုတော့တတဝရဘာကြောင့်သိနေကြသလဲသေဘုံသိနည်းကဘယ်လိုမျိုးရှိသလဲလောကမှာသေဘုံသိနည်းအမျိုးမျိုးရှိတဲ့အတွက်ဝိရမထာကတိရမထာသင်္ဃဟာကျမ်းအရာပြောရမယ်ဆိုရင်သေမှုလူတတ္တဝါတို့သေတာဟာအချိန်လေးရအကြောင်းလေးမျိုးရှိတယ်လို့ပြောတာအကြောင်းလေးမျိုးရှိတယ်တဲ့ဘဝတစ်ခုဤကုန်းချုပ်ရတာသေဆုံးရတာအကြောင်းလေးမျိုးရှိတယ်နံပါတ်၁ကအာယုခယသမထတဲ့သက်တမ်းတစ်ခုကုံဆုံးသွားတာသမထတဲ့သက်တမ်းတစ်ခုကုံဆုံးသွားလို့သိတာအာယုခယအာယုဆိုတာသက်တမ်းခယဆိုတာကုံဆုံးသွားတာသက်တမ်းကုံလို့သိတာအဲ့ဒါကအကြောင်းလို့သိနေစီလို့သိတယ်လို့ပြောလို့ရမှာပေါ့နော်လူတွေမှာသက်တမ်းဆိုတာရှိတယ်လူတွေရဲ့သက်တမ်းဟာအတိတ်ကမရှိဘူးရှိတဲ့ခါရှိတယ်တိုးတဲ့ခါတိုးတယ်အရှိတူသတ်မှတ်ထားတဲ့သူကတော့အရှိတူဖြစ်ပေါ်နေခြင်းဟာတခင်ရက်တွေကပြောခဲ့တယ်လို့ပဲဥတုနဲ့အာဟာရကအဆုံးဖြတ်ပြီးသွားတာဥတုနဲ့အာဟာရလူရဲ့သဏ္ဍာန်မှာရှိတဲ့ဥတုအာဟာရလူတွေမိခိုးနေကြရတဲ့ဥတုနဲ့အာဟာရသောဥရအာရဏယပေါင်းဆက်ထားတဲ့အခြေအနေပေါ်မှာလူရဲ့ဘဝဟာယက်တည်နေတာဖြစ်သောကြောင့်ဇေဝဉ္ဇအားဖြင့်လူရဲ့သက်တမ်းတစ်ခုကိုသတ်မှတ်ပြီးတော့ပြောကြရတယ်လူတွေမှာလူတွေရဲ့သက်တမ်းဟာအစဉ်မြဲသတ်မှတ်ထားတာမရှိဘူးတဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်လူသမိုင်းကြောင်းကိုပြန်ကြည့်လို့ရှိရင်လူတွေဟာတစ်ချိန်တစ်ခါဒီကလို့မရတော့အောင်အသက်တွေတိတ်ပြီးတော့ရှင်းနေတဲ့အသင်္ချေတန်းဆိုတော့လေလူရရောက်ခဲ့ဘူးလေနော်အသက်ရှိတဲ့အတန်းသူအသက်ရှိတဲ့တန်းကတပြေးပြေးဆိုးရုံလာတဲ့အခါကျတော့တသိန်းတန်းတသိန်းတန်းကနေပြီး7000တန်း7000တန်းကနေပြီးတော့ရောက်လာလိုက်တာ6000တန်းတပြေးပြေးနောက်ဆုံးရတော့100တန်း100တန်းကနေနောက်10နှစ်တန်းစနေတန်းအနေနဲ့ကပြန်ပြီးတော့လူရဲ့သက်တမ်းဟာရွေးရှားသွားပြန်တယ်အနည်း30အနည်း30အနည်းကြီးရော40ဆိုပြီးတော့ခေါချိုးခေါချိုးလူရဲ့သက်တမ်းတက်သွားတာမရေမတွက်နိုင်တော့သက်ရှည်သွားပြန်တယ်လူရဲ့သက်တမ်းဟာတက်လိုက်ကျလိုက်အချိန်တွေပေါ်မှာဘူတည်ပြီးတော့တက်ချင်ကျချင်ဖြစ်လို့ရှိတယ်အခုတက်တန်းဟာဆိုးရုံနေတဲ့အတိုင်းအတာတစ်ခုလို့ဒီလိုပြောရအောင်လူတွေရဲ့တက်တန်းဟာဆိုးရုံနေတယ်။ဘာကြောင့်ဆိုးရုံတာတော့ဆိုတော့အဓိကအကြောင်းကလူတွေရဲ့တဏ္ဍာမှာဖြစ်တဲ့အကုသိုလ်တရားတွေကြီးထွားလာမှုကြီးထွားလာမှုကြောင့်လူတွေရဲ့တက်တန်းဟာတပြေးပြေးဆုံးရှုံးအကုသိုလ်တွေကြီးထွားလာတာနဲ့လူတွေဘာဖြစ်လို့ဆိုးရုံရသလဲတက်တန်းကဘာလို့တူရသလဲလို့ဆိုလို့ရှိရင်လူရဲ့တဏှာမှာဖြစ်တဲ့အကုသိုလ်တွေကြောင့်ကုရုတွေပြက်လာတယ်ကုရုတွေပြက်လာတဲ့အတွက်ကြောင့်အာဟာရတွေကအစီအောဆံနည်းလာအဲ့ဒီကုရုကောင်မိပြီးတော့အဲ့ဒီအာဟာရတွေကိုမိကိုစားတော့နေရတဲ့လူရဲ့သက်တမ်းကလည်းရောကျလာတယ်အကြောင်းအကျိုးကအဲ့ဒါကိုဆက်ပြီးတော့နေလာမကောင်းတဲ့ညာလေးကုရုမှာပြီးကွင်းရတဲ့အာဟာရတွေကိုစားသုံးလို့ရှင်ထိုအာဟာရဓာတ်တွေဟာလူရဲ့အသက်ကိုနှစ်ပေါင်းများစွာကြာအောင်ထိန်းထားနိုင်စွာမရှိဘူးတဲ့သဗ္ဗေတ္တအာဟာရထိတိကတတဝအလုံးဟာအာဟာရကြောင့်တည်တံ့ပြီးတော့နေကြရတာအာဟာရကြောင့်တည်တံ့ပြီးတော့နေရတာဆိုအာဟာရကမထောက်ပံ့နိုင်ဘူးဆိုရင်တတဝတွေမတည်တံ့နိုင်ဘူးတရားဝင်လို့ဒ
တဖြည်းဖြည်းရောကြလာတဲ့တတန်းဒီရောကြလာတဲ့တတန်းဟာလူတွေရဲ့ကံကြမ္မာပေါ်မှာမိတည်ပြီးတော့နေတော့ကောင်းတဲ့ကံတွေလူအများစုကကောင်းတဲ့ကံတွေကောင်းတဲ့စိတ်ထားတွေမွေးလာလို့ကောင်းတဲ့ကံတွေပိုများလာပြန်ပြီဆိုလို့ရှိရင်လည်းဥရုတွေရဲ့ပြောင်းလဲချက်အာရတွေရဲ့အစီဩဇာပြည့်ဝလာချက်ကြောင့်လူရဲ့တဏ္ဍာဟာတဖြည်းဖြည်းတက်သွားတက်သွားပြီးနောက်ဆုံးမှာပြန်ကြလာတဲ့အချိန်အနည်း၈တောင်းတန်းရောက်ပြီဆိုလို့ရှိရင်ဘဏ္ဍကဘာမှာငါးစုမြောက်ဖြစ်တဲ့ရိမိတ္တရမြတ်စွာဘုရားဆိုဖွင့်မယ်လို့ဒီလိုဆိုဖယားများဟာတက်ကမှာဘယ်တော့မှမပွင့်ဘူးဆုတ်ကတ်ကြမှာပွင့်လူရည်ရဲ့တက်တာတက်လိုက်ကြလဲရှိတယ်ထင်တယ်ကြာလာတဲ့အပိုင်းအဲ့လိုကြာတဲ့အပိုင်းမှလည်းပဲဆုတ်လာတဲ့အပိုင်းမှလည်းပဲတသိန်းတန်းမှကြာလာတဲ့အပိုင်းကအမြင့်ဆုံးတသိန်းတန်းအနည်းဆုံးတရားတန်းအဲ့ဒီကြာမှာပဲပွင့်တယ်တရားတန်းအောက်ကြာသွားပြန်လို့ရှိရင်လည်းဖယားမပွင့်နိုင်ဘူးဘာလို့မပွင့်တော့လို့ဆိုလို့ရှိရင်ထိုချိန်ကျလူတွေရဲ့တဏ္ဍာမှာလောဘတွေဒေါသတွေမောဟတွေကကြီးဆိုးနေတဲ့အတွက်ကြောင့်တရားမကိုပေါ်ပြို့ဖို့ရခက်ခဲသွားတယ်ခန္ဓာကြီးတွေအားနေသွားတယ်တရားကိုသိဖို့အသိဉာဏ်တွေအားနေသွားခဏခေတ္တမှာပြန်ပြီးတော့စဉ်းစားကြည့်ဒီခဏခေတ္တလူတွေအစာဝတ်နေရင်းနဲ့လုံးဝပြီးတော့နေကြရသည့်အတွက်ကြောင့်တရားတော်အထုတ်ဖို့ဆိုတာအင်မတန်မှအခွင့်အရေးကြီးနည်းလာလူကြီးရဲ့စိတ်တွေဟာကျောင်းရစိတ်တွေပို့ပြီးတော့များလာဒါကဘာကိုခြုံပြီးတော့ပြောတာနော်ဒီကဘာလုံးကိုခြုံပြီးတော့ပြောမယ်ဆိုလို့ရှိရင်လူတွေရဲ့အခြေအနေရရတာလွန်ခဲ့တဲ့အနှစ်40 50လောက်နဲ့မတူဘူးအများကြီးပြောင်းလဲသွားပြီအများကြီးပြောင်းလဲသွားပြီလွန်ခဲ့တဲ့အနှစ်40 50လောက်တုန်းကလူရည်စိတ်ဓာတ်ဟာအေးချမ်းငြိမ့်သည့်ငြိမ့်သက်မှုရှိတော်လဲဒီကလေးခေတ်မှာပို့ပြီးတော့ပူလောင်လာလောဘတွေပုံများလာတယ်ဒေါသတွေပုံများလာမကြဘူးတာတွေခွန်ကြီးတို့တပွားတွေမှာပဲမကြဘူးတဲ့အခြေတည်ဆိုးတွေအခုကြားရအာလုံးလည်းသိကြတဲ့အတိုင်းဒီကလေးခေတ်မှာပေါ်လာတာတာရရစ်စန်နဲ့အကျံဖက်ဝါရတာရရစ်အကျံဖက်သမားတဲ့အကျံဖက်သမားတို့အကျံဖက်ဝါရတို့ဆိုတာဘယ်သူမှမရှောင်ဘူးတွေ့တဲ့မြလူသမားလူမှန်တဲ့မြကိုဒုက္ခပေးတဲ့ဝါရမျိုးဖြစ်လာဘုရှိတော့ကဒီလိုဟာမျိုးမဟုတ်ဘူးလူချင်းချင်းမုန်းလို့တတ်ချက်တတ်နိုင်မယ်ရသောမှုကျွလို့မရင်ကျွလို့မနေမယ်တစုံတစ်ခုသောအကြောင်းရည်ရချက်တစ်ခုနဲ့လုံးတာဖြစ်အခုကျတော့အဲ့ဒီလိုမဟုတ်ဘူးကိုသိတဲ့လူရောမသိတဲ့လူရောအပြစ်ကင်းသူရောအပြစ်မကင်းသူရောအားလုံးရောပြီးတော့ရူတေတေဆိုတာမျိုးတွေစိတ်တက်ဒီဝင်လာတယ်ဆိုတိတ်ဘောအာဂတောအလွန်ပြင်းထန်တဲ့အာဂတလို့ဒီလိုပြောလူရဲ့စိတ်ထဲမှာအဲ့ဒါကြီးကိန်းဝန်းကိန်းဝန်းလာတာဟာတဖြည်းဖြည်းများလာတော့ရော့သွားတယ်လို့မရှိနော်ရော့သွားတယ်မရှိဘူးတနေရာတနေရာမှာတော့ရော့ပါနေတာရှိကောင်းရှိမယ်နေရာတိုင်းမှာလုံယုံရေးဆိုတာအတော့လိန်ညာနဲ့ခရီးသွားတဲ့ပုဂ္ဂိုလ်ရင်ပုဂ္ဂိုလ်တိုင်းဒါကိုသတိထားမိလိမ့်မယ်လေညာနဲ့ခရီးသွားလို့ရှင်။အိုးချက်ကင်ဆိုတာအမျိုးမျိုးပဲဟိုလိုချက်ဒီလိုချက်တချို့နိုင်ငံများဆိုလို့ရှင်။အဲ့ဒီဆက်နဲ့ချက်ကင်လုံးလိုက်လို့ရှင်အကုန်လုံးအဝတ်စားပါညာမိမွေးတိုင်းဖာမွေးတိုင်းရုပ်ပုံထင်အောင်စက္ကရိယာလေးတည်ထွင်ပြီးတော့ထား။အဲ့ဒီဆက်တွေတောင်တတ်ဆင်ပြီးတော့ထား။အမျိုးမျိုးလေညာနဲ့ခရီးသွားမှလုံယုံကြီးကပို့ပြီးတင်းကျလာတယ်ဆိုတာတွေကိုသိတာလာရ။ဒါကြောင့်မလို့လုံယုံကြီးတင်းကျလာတယ်ဆိုတာကအန္တရာယ်ကြီးများလာပြီဆိုတဲ့အဓိပ္ပာယ်ကိုဖော်ပြနေတယ်။မြေပြင်လမ်းလျှောက်အောင်မလားမြေပြင်လမ်းလျှောက်မယ်ဆိုလို့ရှိရင်ဟိုနေကြတွေကအန္တရာယ်ရှိတဲ့နေရာတွေမှာဆိုလို့ရှိရင်မိုင်းပုံတက်နေပြီမှအလွန်ကြောက်နေရတယ်နေထိုင်ဘယ်နေရာမှာအန္တရာယ်မကင်းဘူးသိချာစဉ်းစားချင်းကောင်းကင်ကသွားတဲ့အန္တရာယ်မကင်းဘူးရေပြင်ကလှောက်တဲ့အန္တရာယ်မကင်းဘူးရေထဲသွားပြန်တော့လည်းအန္တရာယ်မကင်းဘူးအဲ့တော့လူလောကကြီးကလောရတော့မောဟရီကြီးမားလာလို့ကြီးထွားလာလို့ဆုပ်ပြပြလာတယ်ဆိုတာဒါသိချာတဲ့အချက်တစ်ခုလ
ဘယ်ပင်ပြင်းပြင်းနဲ့ဆင်ញင်သုံးသပ်ပြီးတော့ကြည့်ပဲဆိုလို့ရှိရင်အေးချမ်းမှုဆိုရင်နှလုံးရဲ့အေးချမ်းမှုဆိုတာအမတန်နဲ့လားနှလုံးရဲ့အေးချမ်းမှုဆိုတာအမတန်နဲ့လားလူသားသားမှာလူတွေကရှင်ပြိုင်မှုတွေများလားစီးပွားထုတ်တဲ့လာလေလေတစ်ဖက်ကရှင်ပြိုင်မှုတွေများလားအင်္ဂလိပ်လိုတော့ tension ခေါ်တယ်တို့တဲ့ကြီးထွားလာလို့ရှိရင်တင်းရှင်းနေပုံများလာတယ်လို့ပြောတယ်။ညဉ့်ညံတို့တဲ့လေးတင်းရှင်းများနေလို့စီးပွားဥစ္စာတို့တဲ့လေးတင်းရှင်းများနေလို့လူတွေပါ။ဟိုပို့ပြီးတော့ငြိမ်းချမ်းသွားတာမဟုတ်ဘူး။ဒါကတော့ထင်ကောင်းထင်လိမ့်မယ်။အေးမတောင်းမတမကြောက်ကြရစီးပွားဥစ္စာတွေဖြစ်ထွန်းလို့ပက္ခတွေများများရှိ။ဆန္ဒသာသာနေရရင်စိတ်အေးလေးနေရမယ်လို့ဒီလိုထင်ကောင်းထင်လိမ့်မယ်။မဟုတ်ဘူး။ချမ်းသာတဲ့သူကပုံပြီးတော့တင်းရှင်းများတယ်နော်တင်းရှင်းများတယ်တောင်းလာမှခွက်ကလေးပြေးချပြီးတော့လမ်းမိတ်မှအိတ်လို့ရသေးတယ်အဲ့ဒါချမ်းသာတဲ့သူကဘယ်အိတ်ရဲ့အဲ့ဒီနေရာမျိုးတင်းရှင်းပုံများတယ်ဗောစီးပွားရေးတိုးတက်လာတာဆိုရင်တစ်ဖက်ကနေပြီးတော့ကြောင်းကြစိတ်တွေပိုတိုးလာတယ်ဆိုတာအထင်ရှားတယ်အဲ့ဒီကြောင်းကြစိတ်တွေဆိုတာပူပန်တတ်တဲ့စိတ်ကြောင်းကြရဲပူပန်နေဆိုတာဘာပြောတာလဲဆိုရင်ဒေါမနတ္တဒေါမနတ္တဆိုတာဒေါမနတ္တဆိုတဲ့သဘာဝတရားဟာဒေါသမှုစိတ်မှာရှင်ပြီးတော့ဖြစ်တာဒေါသနဲ့ရှင်တွဲပြီးတော့လာတဲ့ပူပန်ကြောင်းတဲ့မှုဆိုဒေါသတွေဖြစ်နေတယ်လူတွေကစိတ်ဆိုးမှဒေါသဖြစ်တယ်ထင်တယ်မဟုတ်ဘူးကြောက်နေရရင်လည်းပဲဒေါသပဲကြောက်ထားလဲဒေါသသမုန်းတိရတယ်ဒေါသမဟုတ်ဘူးစိတ်ဆိုးတာတယ်ဒေါသမဟုတ်ဘူးကြောက်ထားလဲဒေါသပဲကြောင်လို့ဟိတ်ရစ်တို့ဖီယာတို့အန်ဂါတို့ဒေါသနဲ့ပတ်သက်ပြီးတော့အင်းကြီးကိုပြန်ကြဟိတ်ရက်တခုတည်းရင်ဒေါသမဟုတ်ဘူးဖီယာလည်းဒေါသပဲဆွေးရင်နေကြတယ်ကြောက်နှံ့နေကြရတယ်ဒေါသနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့စိတ်အခြေအနေအဲ့ဒီစိတ်အခြေအနေတွေဖြစ်ပေါ်လာလို့ရှင် is true mind ဆိုတာဆုံးရှုံးသွားတယ်အဲ့တော့ခန္ဓာကိုယ်ကထွက်လာတဲ့ကမိကယ်တွေဓာတ်ငွေ့တွေကလည်းဘယ်အေးချမ်းနိုင်တော့လဲအေးချမ်းနိုင်တဲ့အတွက်ကြောင့်ကဘာကြီးကပူပူပြီးတော့ပူလာတဲ့ဆိုတာဘယ်သူကြောင့်ပူလူတွေပူလို့ပူလာနော်လူတွေပူလားမပူလားဆိုတော့တယောက်ထိုင်သွားတဲ့ဆိုတဲ့ထိုင်လူထသွားပြီးထိုင်ကြည့်ပါမယ်ပူနေမှာပဲတေချာအေးဒါကြောင့်လို့ဒါရီကကျိုးချောင်းအနေနဲ့ဆက်သွယ်ပြီးတော့နေတာဆက်သွယ်ပြီးတော့နေကမ္မပစ္စယဥဒုသမုဋ္ဌာန်ကံကိုအခြေခံပြီးတော့ယာလီဥဒုတွေကြောင်းပဲယတိဥရုပေါ်မြည်ပြီးတော့ဥရုပေါ်မြည်ပြီးအာရတ္တတွေကကြောင်းတယ်အာရတ္တတွေပေါ်မီးနေရတဲ့လူရဲ့တဏ္ဍာန်ကဆိုးရုံမှုဆိုတာတို့တဲ့မှုဆိုတာလာပဲဒီလိုဖြစ်တာဒီကကြောင့်လို့လူရဲ့တဏ္ဍာန်ဟာအာယုပမာဏခန္ဓာနာယနိယမောနတ္ထိလို့ဆိုတဲ့အတိုင်းတဏ္ဍာန်ရဲ့အရေအတွက်ကဏ္ဍဟာမမြဲဘူးတဲ့ဘာလို့မမြဲလဲဆိုရင်ခန္ဓာလို့ဥဒ္ဒအာရဘုံမှာမိတီလူတွေရဲ့ကံကြမ္မာကိုအဖြစ်ပြုတဲ့ဥဒ္ဒအာရဘုံမှာမိတီပြီးတော့လူတွေရဲ့တဏ္ဍာန်ကတိုးလိုက်တက်လိုက်ကျလိုက်ဒီလိုနှမျိုးကြုံနေလို့မမြဲဘူးတဏ္ဍာန်စိတ်လို့သိသွားတယ်တရားတန်းမှာဆိုရင်တရားတန်းလို့ခေါ်တာဟာတရားတိတိကိုပြောတာမဟုတ်တရားတိတိကိုပြောတာမဟုတ်ဝတ္တတရားဆိုရင်ရေဝံရစကားတစ်ခုတရားရှင်းရှင်းရှင်းပဲတရား20ရှင်းရှင်းရှင်းပဲတရားတမ်းမှာပဲ160လောက်ရှိချင်းရှိတယ်เนาะသို့တော့200ထိအောင်ရောက်ဖို့ဆိုတာအမတန်ခဲသွားပြီဒီအောင်ရောကြပြီးတော့လာတယ်တရင်းစာတွေမှာနိုင်ကျော်ညဖတ်ကြည့်လိုက်ရင်60ကျော်ဆိုသွားကုန်ညာเนาะအဲ့ဒါကြောင့်မလို့တချို့က85မိနစ်တန်းလို့ဒီလိုသတ်မှတ်တယ်85မိနစ်တန်းဘာလို့လဲဆိုရင်အသက်50လောက်60လောက်ဆိုရင်ဘိုးကြီးဖိုင်းဖြစ်လာ85နှစ်ဆိုလို့ရှိရင်တရော့ကိုအသက်ကကြီးသွားပြီလို့အေးတက်တန်းကုန်လို့ရှိရင်တော့လေဘယ်သူပဲဖြစ်ဖြစ်ဘဝတစ်ခုမှာဒီကုန်းချုပ်ပြီးတော့သေဆုံးရမှာပဲဒါတက်တန်းကုန်လို့သေတာအာယုခရလို့ခေါ်တယ်ရှည်တဲ့ခေတ်မှာတော့ရှည်တာရှိတယ်သို့သော်တက်တန်းတူတဲ့ခေတ်ထဲမှာဈေးဝါးတွေဓာတ်စာတွေနဲ့နည်းမျိုးမျိုးနဲ့တက်တန်းရှည်ဖို့ကြိုးစားနေတဲ့လူတွေလည်းရှိတယ်ဒါတော့အောင်မြင်တယ်လို့တော့မကြားရဘူးနော်အောင်မြင်တယ်လို့တော့မကြားရဘူးရတနာဆေးရီတို့
ဓာတ်တွေတို့အကုန်ပြီးတော့အသက်ရှင်ဖို့ကြိုးစားကြဘယ်လိုပဲကြိုးစားကြိုးစားရသော်ဘုရားတောင်းပါပဲဒီတရားတော်မှာလူဖြစ်လာရသည့်အတွက်ကြောင့်ရသော်ဘုရားရဲ့ကုသိုလ်ကံကိုပြောမယ်ဆိုလို့ရှိရင်အသင်ခြေကြီးအောင်နေနိုင်တဲ့ကံရှိတော်လည်းပဲဘုရားအားရဆိုတဲ့အကြောင်းပေါ်မှာအခြေပြုနေရသည့်ရူရဲ့သတ္တန်အတိုင်းနဲ့မြတ်စွာဘုရားတောင်းတတ်တော်ရှိစဉ်ကြောင်းပြိဋိဘံဆံသွားရတယ်။အာယုခေယသတ္တန်ကုန်လို့သိတယ်ဒါရူရသိတယ်ပေါ့ရူရသိတယ်လို့ပြောအောင်တကြီးလို့သိတယ်လို့ပြောအောင်တို့တော့သိပြီဆိုလို့ရှိရင်တော့အကြောင်းတစ်ခုတော့လာတာပေါ့အကြောင်းတစ်ခုတော့လာတတ်တယ်ကိုယ်ရအကြောင်းတစ်ခုခုဖြစ်လာတတ်တယ်အာယုခေယဒါကိုလည်းပဲဆင်ញင်စဉ်းစားပြီးတော့ထားတဲ့အချက်တစ်ခုပဲဘဝအရေးဝယ်ထာဝရတွေးထားရမယ့်အချက်များလို့ဆိုပြီးတော့ဘုန်းကြီးတို့ဟောထားတဲ့တရားလို့ရှိမရဏဓမ္မောမိမရဏန္တတိတောဆိုတာငါတည်ခြင်းသဘောရှိတယ်တည်ခြင်းဆိုတဲ့သဘောဝါကိုငါကြောဖြတ်ပြီးတော့မသွားနိုင်ဘူးคงจรุไม่อยากรู้เลยสุดแท้ก็တွေးရမယ်တွေးပဲပြည်ရမြတ်စွာဘုရားကအဘိန္နံပစ္စဝကိတ္တအဘိန္နစမပြမလားဆင်ញင်ပေးရမယ်ဒီလိုဆင်ញင်ပေးတာအကျိုးရှိရှင်းဆရာတော်ကြီးတွေကလည်းဒါကြောင့်မလို့သုံးမဩဝါဒပေးထားတာရှိတယ်တည်ခြင်းတပါဤတရားကစီးပွားများမြောင်အကျိုးဆောင်သည်ဩအောင်အောင်းမေစီးပြန်ညာစီးပွားလို့ဆိုတာဒီဥစ္စာတွေတိုးတက်တာကိုပြောတာမဟုတ်ဘူးเนาะစီးပွားဆိုတာအကျိုးတွေဖြစ်ထွန်းစေနိုင်တယ်လို့ပြောတယ်။ဒီခြင်းတစ်ပါးဤတရားကစီးပွားများမြောင်အကျိုးတရားတွေများမြောင်များစွာရနိုင်။ဒီဘဝတွေမှာဘာအကျိုးရတော့ဆိုလို့ရှင်ဒီဆုံးတဲ့အခါမှာရဲရဲဝံ့ဝံ့ဒီဆုံးဝံ့နဲ့ပေါ့ဒီခြင်းတရားကိုရင်ဆိုင်ဝံ့တယ်။အဲ့ဒီရင်ဆိုင်ဝံ့တာမကြောက်မရွံ့ရင်ဆိုင်ဝံ့တာကဒါအကျိုးကျေးဇူးတစ်ခုကြောက်ကြောက်လန့်လန့်နဲ့တည်သွားတဲ့ပုဂ္ဂိုလ်တရားဘယ်လိုလုပ်ပြီးကောင်းရသူတွေရောက်နေ။အေးချမ်းချမ်းလုံးနိုင်မှာမဟုတ်ဘူးတဲ့။ဒါကြောင့်မို့တည်ခြင်းတရားကိုရဲရဲမုံမုံပြုံးပြုံးရွှင်ရွှင်နဲ့တည်ခြင်းတရားကိုရင်ဆိုင်သွားနိုင်အောင်လေ့ကျင့်ထားရမယ်လို့တယ်လို့ပြောတာနော်။ဗရဏနုတ္တိစာတချို့အမလေးမင်္ဂလာမရှိပါမရှိနဲ့တည်ခြင်းတရားပြောတယ်ဆိုတော့အမင်္ဂလာလို့ထင်နေကြ။အမင်္ဂလာဆိုတာအဲ့ဒါခေါ်တာမဟုတ်ဘူးအကုသိုလ်လုပ်နေတာမှအမင်္ဂလာအစစ်ဒါဆိုအကုသိုလ်လုပ်တာကြတော့အမင်္ဂလာလို့မထင်ဘူးမင်္ဂလာထင်နေသေးတယ်ပြီးတာကြတော့အမင်္ဂလာလို့ထင်တယ်တင်းတည်ခြင်းကြောင့်ပြောလို့ရှိရင်သမိတ်မရှိသမာမရှိလို့လူတွေကပြောကြခြင်းနော်ရသော်ဘုရားကတော့တည်ခြင်းတစ်ပါးဤတရားကစီးပွားများများအကျိုးဆောင်သည်အိုအောင်အောင်းမေစီးပြန်ရစွာတစ်သလုံးစီးပြန်လို့ဒီလိုပြောတာစီးပြန်တာစီးပြန်ခိုင်းတာစီးပြန်တယ်ဆိုတာစိတ်ကိုလေ့ကျင့်ပေးထားတာအာရုံကြီးမြတ်စွာဘုရားကြွားပြီးတော့တရားဟောတာမရဏတတိကမ္မထံကိုဟောခဲ့တာအဲ့လိုမရဏတတိကမ္မထံဟောတဲ့အချိန်မှာပိဋကတ်ထဲမှာထောင်ဝန်းများစွာသောပိဋကတ်တွေလာပြီးတော့နာပြီပဲလို့တရားဟောတဲ့မရဏတတိဘာဝနာကိုလေ့ကျင့်တဲ့ပုဂ္ဂိုလ်တယောက်တည်းပဲရှိတယ်။ကျန်တဲ့ပုဂ္ဂိုလ်တွေမလေ့ကျင့်ကြဘူး။ဟောပြီးနာပြီးပျောက်သွားကြတယ်။လေ့ကျင့်တာကတော့အဲ့ဒါရက်ကန်းဒီမရဲ့ရက်ကန်းတဲ့ရဲ့သမီးကလေးအမျိုးသမီးလေးတယောက်ပဲ။မြတ်စွာဘုရားဟောထားတဲ့တရားကိုဆွဲဆွဲညင်ညင်မှတ်သားပြီးတော့သိခြင်းတရားကိုအမြဲတမ်းဆင်ခြင်သုံးသပ်တယ်။ဒီတရားပဲရှိတယ်။တရားမှုမြတ်စွာဘုရားကြွလာလို့မေးခွန်းမေးတဲ့အခါကျတော့အမှန်ဖြေတိုင်းတာသူတယောက်ပဲရှိတယ်။ကျန်တဲ့လူတွေကမဖြေရမှမသိဖြေလိုက်ရင်အမှားကြီးပဲကုန်မေးခွန်းလို့ကိုအားလုံးသိကြတဲ့အတိုင်းဒီတရသမီးလေးလာတဲ့အခါကျမှမြတ်စွာဘုရားကသူ့နားလာဖို့ဆိုင်းပြလိုက်တော့အရေးရောင်ပြတော့အမျိုးသမီးကဘုရားနာလေးထီအောင်လာပြီးမြတ်စွာဘုရားကမေးတယ်ပဲအလာလာတော့လို့မေး။အိုးတည်ခြင်းတရားကိုဆင်ញင်စဉ်းစားမှုမပြုတဲ့ပုဂ္ဂိုလ်တွေကတော့အိမ်ကလာတယ်လို့ပဲထင်တာ။ညတော်များကမေးလို့လားဘယ်ဘဝလာခဲ့တာတော့လို့မေးတယ်။အဲ့တော့ဘယ်ကလာတာတော့ဆိုတော့ तू ကအဖြေမှန်ပေးနိုင်တယ်မသိပါဗျာ
သိလာတယ်ဆိုတာသူစဉ်းစားထားတာကိုဘယ်ဘဝလာတာလို့ဆိုတဲ့မိဘမျိုးကိုဖြေတာဘယ်ကလာတာလို့ဆိုမသိပါဗျာဘေးကလူရဟဘယ်လိုလုံးအိမ်ကလာတာတိရတန်နဲ့ဘယ်နဲ့ကြောင့်မသိဘူးဖြေရတာတော့သူတို့ကထုံမျိုးသမီးလေးဖြေတဲ့အဖြေကိုပဲအဖြေမားလို့ထင်းနေကြသေးတာနော်ဘယ်တော့မလို့တော့လူမျက်စောဗျာမေးတဲ့အခါကျတော့မသိပါဗျာ။ဟောကြံတဲ့လူတွေကဟာရက်ကန်းယုံသွားမလို့သိနေကြောင်မသိပါဗျာဖြေရပြန်တာလေ။ဒီလိုတွေဖြစ်ကြတယ်မို့လား။အဲ့တော့တရားသိတဲ့လူနဲ့မသိတဲ့လူဟာအဖြေထုတ်ရင်တစ်မျိုးစီထွက်လာမှာပဲဆိုထင်ရှားတယ်ဟော။မသိဘူးလားလို့မေးတဲ့အခါကျတော့သိပါတယ်ဗျာ။အဲ့တော့ကြီးစရာလို့တလူဖြစ်တယ်မသိဘူးလားဆိုတော့မသိပါလေခင်ဗျသိရလားဆိုတော့မသိပါခင်ဗျဟောဒီလိုရှိတာဟုတ်ဆိုမသိဘူးလားဆိုတော့နေတရားမှမသိဘူးလားလို့ဆိုသိပါလေဒါဖြင့်ဘယ်နည်းဘယ်ရဲ့တရားမှသိရလားလို့ဆိုတော့မသိပါခင်ဗျလို့ဖြေတာဒီမေးခွန်းတူတူလေးဟာမြတ်စွာဘုရားကသောသောကလည်းသင်ထားပေးခဲ့ပုံရပါတယ်ဉာဏ်နဲ့လူတွေကမေ့ကုန်တာဖြစ်လေဘဝတစ်ခုဟာသစ္ဆုံးကြီးနဲ့အဆုံးသတ်ပြီးနောက်တော့ဘုရားတခုထပ်ပြီးတော့ခီးဆက်ပြီးတော့နေကြတာဖြစ်လို့တန်လျာထဲမှာခီးသွားနေတဲ့အကြောင်းကိုမြတ်စွာဘုရားကမေခွန်းလေးခုနဲ့ပုံစံထုတ်တာတဲ့အဲ့တော့လောကလူတွေကသေချာမှဆိုတာတော့လူတိုင်းသိတယ်သို့တော့ဘယ်နေ့ဘယ်ရက်ဘယ်ချိန်ဘယ်နေရာမှာသေမယ်ဆိုတာမသိဘူးလို့ဒီလိုပြောတယ်နော်ဘာမှမသိနဲ့အခုလမ်းလာရင်တောင်မှလမ်းမှာမိန်းကလေးတယောက်ကားတိုက်သွားတာတွေ့ခဲ့ရစီဒီကနေ့တည်ခြင်းကြောင်းဟောမယ်ဆိုမှလမ်းမှာတည်သလားရှင်သလားတော့မသိဘူးကားတိုက်တော့တူတယ်အဲဒူရီယာလည်းညကြလို့ရှင်လမ်းလေကောင်မှရပ်ပြီးတော့နေကြတယ်ဟိုဘက်ကကားဒီဘက်ကကားလာတဲ့နေရာလမ်းပေါ်မှာရပ်ပြီးနေတယ်အလွန်မှအန္တရာယ်များတယ်ဟိုဘက်ကကားမီးရထိုးလိုက်ဒီဘက်ကကားမီးရထိုးလိုက်အလဲကောင်မှပျောက်တယ်အဲဒီချိန်မှာကြော်တက်တဲ့ကားနဲ့တွေ့လို့ရှင်တက်တော့တိုက်တော့မှာဘုရားခွန်ကြီးတော်လည်းဒီလိုပဲလမ်းလေအောင်ရပ်နေလို့ကားတိုက်တော်မူတယ်ရှင်မြမှုတယ်အဲ့ဒါကြောင့်မလို့ဒါလည်းပဲခကြီးလမ်းသွားတဲ့ပုဂ္ဂိုလ်တွေကတတိထားတဲ့နယ်ပေါ့အန္တရာယ်ပေါ့ခုမယ်ဆိုရင်မြန်မြန်ကူဖြတ်ပြီးတော့တချို့ကကိုယ့်အိမ်ပေါ်လမ်းလျှောက်နေတယ်လို့ပဲကူးနေတာဟောကားလာလည်းပဲကိုမကြည့်ဘူးကိုကြည့်နေတယ်ပဲကြည့်ပြီးကူးတယ်တချို့ကနေချက်ကလေးတက်ပြီးတော့မသချင်းဆိုပြီးတော့သွားတာရှိသေးတယ်နော်တော့အန္တရာယ်အလွန်များတယ်ဗောခုပဲဆိုရင်နှစ်ဖက်ချင်းပြီဆိုရင်ခတ်တုတ်တုတ်ခုဘုဘက်ရောက်တော့မှအေးအေးဆေးဆေးနေအဲ့ဒါလို့မဟုတ်ဘူးလမ်းလည်းကောင်းမှမတက်ကြည့်လေးရဲပို့ထားတဲ့အဝတ်ကအနဲ့ကြီးဆိုပိုးဆိုးသေးမောင်ကြီးတဲ့မှာအေးဒါကြောင့်မလို့တည်ခြင်းရဲ့အကြောင်းတရားတွေကအလွန်များတယ်တက်တန်းစီလို့တည်တာတော့ဒါထားတော့ဘဝလီကုန်းတစ်ခုချုပ်ငိမ့်ကောင်တက်တန်းစီလို့တည်တာနံပါတ်1တည်ခြင်းတတန်းစီအောင်နေပြီးတော့တည်ရတဲ့လူကလောကမှာအနွန်နဲတယ်လို့ပြောရမှာပေါ့မှန်ပါဗျာနောက်တစ်ခုဘာကြောင့်တည်ကြတော့လို့ဆိုတော့ကမ္မခယိနလူ့ဘဝကိုပုတ်ပေးလိုက်တဲ့ကံကအနွန်အားနေတဲ့ကံဖြစ်တယ်ထိုကံကနေပြီးတော့ဘဝတစ်ခုဆုံးမိထီအောင်ဆက်လက်ပြီးတော့မထိန်နိုင်ဘူးတဲ့ဆိုပါတော့လူ့ဘဝကိုပုတ်ပေးလိုက်တဲ့ကံကအာနေရီအတွက်ကြောင့်လူ့ဘဝသက်တမ်းဟာတရားတမ်းဖြစ်ပေမဲ့လို့ထိုပုဂ္ဂိုလ်ဟာ20 30လောက်နဲ့တည်သွားတယ်။ဘာဖြစ်လို့လဲရှေ့ဆက်နေဖို့ရသူကံမရှိတော့ဘူး။ကံရဲ့ထောက်ပံ့မှုကိုမရတော့ဘူး။ဒီလိုကံကုန်လို့တရားတဲ့ပုဂ္ဂိုလ်မျိုးကရှိသေးတယ်။ဘာချောင်းရဲ့လို့မဟုတ်ပဲနဲ့ငယ်ငယ်ရွယ်ရွယ်နဲ့တည်ဆုံးသွားတဲ့ပုဂ္ဂိုလ်တွေနော်။ကံကုန်လို့တည်တယ်အဲ့လိုပုဂ္ဂိုလ်မျိုးလည်းရှိတယ်တက်တန်းမစိတ်ခင်ခန္ဓာဥပ္ပစီရကတို့ဘာလို့တစုံတစ်ခုသောအကြောင်းကြောင့်မဟုတ်ပဲနဲ့တက်တန်းမစိတ်ခင်ပဲယောဂရာပြီဖြစ်စေအကြောင်းတစ်ခုအကြောင်းဖြစ်စေတည်ဆုံးပြီးတော့သွားကြတယ်ကံမခေရကုသိုလ်ကံကဒီလောက်ပဲသူ့အတက်နေခွင့်ပေးလို့ငယ်ငယ်နဲ့တည်သွားကြတယ်ဒီလိုပုဂ္ဂိုလ်မျိုးတွေလည်းရှိတာနောက်တစ်ခုကတော့ဥပယခယဥပယဆိုတော့နှမျိုးစုံတက်တန်းကလည်းကုံနေတယ်ကံကလည်းကုံနေမိစ္ဆာကုံစီခန်းလို့ပြောရ
သမာဓိမှာဩသူကတော့မိတာကုံစီခံမယ်မိတာလည်းကုံတယ်စီလည်းခံသွားတယ်မိတာကုံနေလူငိမ့်သွားဘဝတစ်ခုကကံနဲ့ကုံသွားပြီတဏ္ဍာလည်းကုံနေပြီဒါကြောင့်မလို့သိဆုံးသွားတယ်မိတာကုံစီခံနောက်စတုဒ္ဓတစ်ခုကဘာလို့ဆိုရင်ဥပိ္ပစီရကကံမုန်းဥပိ္ပစီရကဆိုတာဆက်လက်ရှင်တန်ခွင့်မပေးပဲနဲ့ဖြတ်တော့ဖြစ်တဲ့ကံလုံးမဟုတ်အကြောင်းတရားတစ်ခုခုဥပိ္ပစီရကကံမိမိရဲ့လောက်ရကြောင့်ဖြစ်စီဒီဘဝလောက်တဲ့အကုသိုလ်ကြောင့်မိမိရဲ့လောက်ရကြောင့်ဖြစ်စီအတိတ်ကပါလာတဲ့ဒဇုံတစ်ခုသောအကြောင်းတစ်ခုကြောင့်ဖြစ်စီလူတွေကတည်နေမရှိခင်ညာတော်ချင်းပြောကြတာတော့တည်တယ်ဆိုရင်တည်နေစီလို့တည်တယ်လို့ပဲပြောနေကြတယ်เนาะအဲ့တော့တည်ရမှာကဥပမာလူရဲ့တက်တန်းကတရားဆိုရင်ဒါသူတည်နေရတရားပြေးပါတည်ရမှာမို့ဘွားတစ်ခုမှာဒီကံကအယူမပြေဘူးအလောက်ကြီးအောင်မရှိဘူးဆိုရင်တော့ဒီတယ်တူပြီးတော့တည်မှာပဲသို့သောလူဟာအသက်နဲ့ရှင်နိုင်တယ်ကံကလည်းရှိနေသေးတယ်ထက်တော့ပြီးတော့ဝင်ရောက်လာတဲ့အကြောင်းတစ်ခုကနေပြီးတော့နှိမ့်ဆက်လိုက်လို့တည်သွားတာမျိုးဥပ္ပစီတကကံနဲ့တည်တယ်ဆိုတာအစီထဲနဲ့တည်တာမျိုးပေါ့အစီထဲနဲ့တည်တာမျိုးလဲဥပ္ပစီတကကံထဲမှာထဲနေအတိတ်ဘဝကံကြောင့်ဖြစ်စီအခုပစ္စုပန်လောကကြောင့်ဖြစ်စီဒုတိယမှာဇာကာလမှာလူသက်ခံရတယ်သူများရဲ့လုံလောက်မယောကသူများလက်ချက်နဲ့သေးတယ်။နော်ကို့ဘာကိုကို့လက်ချက်နဲ့ကို့ကိုစူးဆိုင်လုပ်တယ်။ကို့ကိုတတ်သေးတယ်။အဲ့ဒီလိုပုံပုံမျိုးတွေဟာဒါဥပ္ပစေကလို့ပြော။ဇနကုသောအကြောင်းကြောင့်ဖြစ်သွား။ကားတိုက်လို့သေးတယ်။ဒါလည်းဥပ္ပစေက။လင်ညာပြက်ကြလို့သေးတယ်။သင်းမောနေလို့သေးတယ်။မုံတိုင်းတိုက်လို့သေးတယ်။သိပင်လဲကြပြီးပြီးသွားလို့သေးတယ်။အမျိုးစုံပဲ။ကံရဲ့ဘဝတစ်ခုရဲ့အကြောင်းကံတစ်ခုကိုဖြတ်တောက်လိုက်တာလို့ပြောတာ။ဥပ္ပစ္စေကဆိုတာဖြတ်တောက်လိုက်တာ။အဲ့ဒီထဲမှာအကုသိုလ်ကံကြောင့်မိမိရဲ့လောက်ရကြောင့်မာရနဲ့လောက်ရကြောင့်ကိုယ်ဘဝတစ်ခုလုံးကိုကံနဲ့ဖြတ်တောက်ပြီးတော့တည်သွားတယ်ဆိုတာလူတွေသာမကဘူး၊လက်တွေလည်းရှိတာ။ဥပ္ပစ္စေကကံနဲ့တည်တယ်ဆိုတာလက်တွေမှာရှိကဂုတ္တနာမြတ်စွာဘုရားလက်ထက်တုန်းကဒုတိဆိုတဲ့မန္တရှိရှိတယ်။အဲဒီမန္တဟာရှင်သာရိပုတ္တရာအရှင်မောဂလန်ရဲ့အတိတ်ကဘဝတစ်ခုပဲ။အဲဒီဒုတိမန္တအကြောင်းမာရတိသနိယတုံမှာရှိတယ်။မစ္စိမပန္နန္ဒမာရတိသနိယမန္တကိုချိန်ွားခြင်းဆိုတဲ့တုံ။အဲဒီတုံတန်စားဖြစ်လာပုံကတော့တနည်းတော့ရှင်မောဂလန်တော့အကြောင်းလေးပါလဲသုံးနေစဉ်ရှင်မောဂလန်ရဲ့ဗိုက်ထဲကိုမန္တကဝင်နေတာရှင်မောဂလန်ကဗိုက်ကလေးတီးလေးတီးဖြစ်နေမဟာများဖြစ်နေပါမန္တကလည်းကိုယ်လေးချိန်ညားတယ်ထင်တယ်ချက်တီးတီးလေးဖန်ဆင်းထားပြီပဲလို့သူကိုယ်လေးချိန်ရှိဖို့ညားဗိုက်ထဲမှာလေးတီးလေးတီးနဲ့ကြောင်းထဲဝင်ထိုင်လမ်းချောင်းရင်းကနေအားဗိုက်ထဲဘာဖြစ်နေတော့ကြည့်လိုက်တဲ့အခါမန္တကဝင်နေတာအဲ့ရောပြောရဲမန္တနေငါမမြင်သေးခြင်းနဲ့ဖះကိုလည်းမမြင်သေးခြင်းနဲ့ဖះရဲ့တပည့်တွေမမြင်သေးခြင်းနဲ့ငါမြင်နေထွက်လို့အဲ့ဒါကိုမန္တကဒီကိုယ်လိုကြီးရမ်းပြောတာနေမှာပါသူ့မြင်မမြင်တော့ပါဘူးလို့ထင်တယ်တကားကြမှာရက်နေတယ်မသွားပဲနဲ့အဲ့ဒီမှာရှင်မောကလန်ကဒီကောင်မဟုတ်တယုတ်ကြီးချမ်းနေပြီဒုက္ခတွေပြီးတော့မယ်နဲ့တူတယ်ဆိုပြီးတော့သူ့ကိုချော့တဲ့အနေနဲ့ဆွေမျိုးဆက်မင်းကငါတူပါတဲ့အရင်ကတော့ဘာရဲ့နှမကရင်တော့ကာလီလို့ခေါ်တယ်မင်းကကာလီရဲ့သားတဲ့အဲ့တော့နတ်ပြည်မှာသားတွေသမီးတွေရှိသလားလို့မေးမယ်ဆိုလို့ရှိရင်လူတွေလိုမွေးဖွားလာတဲ့သားသမီးတော့မရှိဘူးလူတွေလိုမွေးဖွားလာတဲ့သားသမီးတော့ရှိတယ်ကြားမဲမှာသားတွေရှိတယ်အဲ့ဒီသားတွေကဘယ်လိုလုပ်ရတဲ့သားတွေတော့လို့ဆိုလို့ရှိရင်ဒီဘဝကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်တွေကပုဂ္ဂိုလ်အမျိုးမျိုးရှိရတဲ့မြဲတရားမင်းသားဖြစ်ရမဲ့ပုဂ္ဂိုလ်ကတရားမင်းရဲ့ရင်ခွင်ထဲမှာသွားပြီးတော့ွားနေတယ်ပေါ့ရင်ခွင်ထဲမှာပေါ်လို့ရှိရင်သားလို့သတ်မှတ်ရ
အဲ့ဒီလိုသားမျိုးရှိတယ်ပေါ့နော်ရှင်ခွေထဲမှာဘဝကနေဖြစ်တာတခြားနေရာတွေမှာဖြစ်ရင်တခြားအမျိုးသားတွေမှာပါတယ်ပေါ့အဲ့တော့ကာလီရဲ့သားဆိုတာလေကာလီရဲ့ကာလီနန္ဒမီရဲ့ရှင်ခွေထဲမှာသွားဖြစ်လို့ကာလီရဲ့သားလို့ခေါ်လိုက်တာပေါ့အဲ့ဒီဒုတိဆိုတဲ့မန္တကဘလောက်ဆိုးလုံးဆိုလို့ရှိရင်တက်တဲ့မဲ့နှောင့်ရှက်ကသုဒ္ဓနာမြတ်စွာဘုရားလက်ထက်လူတွေကိုသူကစူးစမ်းကျင်တာသူတည်တနာသမားနဲ့တူပါစူးစမ်းကျင်တယ်ဒီယန်းတွေကိုတရားဓမ္မတွေကတိတ်ပြီးတော့လူပေါင်းလုံးနေလို့လို့ဘာဖြစ်မလဲဆိုလူတွေရဲ့ခန္ဓာကိုဝင်ပူးပြီးတော့ယန်းတွေကိုလူကြတယ်ပူဇော်ကြတယ်ရှ िख ိုးကြတယ်ဘိုးဝယ်ကြတယ်အဲ့ဒါလေးကိုသူကလူတွေရဲ့စိတ်ဓာတ်ကိုဖန်ကြည့်ပြီးတော့လုပ်ပြတော့အာလူတွေကဘုရားသောကြောင့်တည်းလူကြတန်းရဒီလိုနေကြတည်တဲ့လူတွေနတ်ပြည်ရောက်တော်များများနတ်ပြည်ရောက်သူရဲ့သွေးဆောင်ဖြာရောက်မှုနဲ့လူတွေကလုံးကြအဲ့လိုလုံးတဲ့အခါမှာမြတ်စွာဘုရားကယဟန်တော်တွေကိုဗာနဲ့ခုခံခိုင်းထားတော့စိတ်ဓာတ်ရေးရံနဲ့ပတ်သက်ပြီးဗာနဲ့ခုခံခိုင်းထားတော့ဆိုရင်အတုပကမ္မထမ်းပေးပြီးအတုပတင်ညာကိုဝါခိုင်းတာဘာဖြစ်လို့လဲဒကာဓမ္မတွေကပူဇော်ကြကိုးဝယ်ကြတဲ့အခါလောဘတွေဖြစ်မှဆိုလို့ဖြစ်ရအောင်လို့ဆိုပြီးတော့အတုပကမ္မထပေးထားအဲ့ဒါနဲ့ခုခံထားတော့ယန်းတွေကတုံ့လုံးမှုမရှိဘူးမရှိတော့သူကတက်ကနေပြောင်းတယ်ဒီယန်းတွေတုံ့လုံးအောင်ငါဒီတခါတော့လူတွေရဲ့ကိုယ်ထဲကိုဝယ်ပူးပြီးတော့ယန်းတွေကိုဆဲမယ်ခဲနဲ့ပေါက်မယ်မလူဘူးမတမ်းဘူးအယုဒ္ဓေမပေးဘူးဆိုပြီးတော့အဲ့ဒီလိုတစ်ခါပြောင်းပြန်ကြောင်းတဲ့အခါကျတော့မြတ်စွာဘုရားကလည်းယဟန်တွေကိုသုံးပါလေ။ဧဝိတာဘာဝနာပွားပြီးတော့နေကြတယ်ဆို။ယဟန်တွေကဘာမှဖြစ်ဘူး။အေးလူတွေကတော့ယဟန်တွေတွေ့ရင်ဆဲကြ၊ရေးကြ၊ခဲတဲ့ပေါက်ကြနဲ့အဲ့ဒါလိုလုပ်တယ်။အဲ့လိုလုပ်လေယဟန်တွေကမေတ္တာဘာဝနာပွားနေသည့်အတွက်ကြောင့်ဘာမှတုံ့လုံချင်းမရှိ။ကြောင်းလဲမှုမရှိတဲ့အနေအထားကိုမြင်ရတဲ့အခါကျမနက်ကြီးကစိတ်တူလား။စိတ်တူလာတဲ့အခါကျသူလုံးရတယ်မအောင်မြင်တော့သူမလုပ်ချင်တော့ဆိုလူတယောက်ရဲ့ခန္ဓာကိုယ်မှာဝင်ပူးပြီးတော့ကကုတ္တနာမြတ်စွာဘုရားသူနောက်ကပါလာတဲ့တတိဝိထုရသင်္စီဝရှင်သာရိပုတ္တရာတို့အရာရှိတဲ့ဝိထုရဆိုမှထိမြတ်စွာဘုရားနောက်ကသဘေကလေးပိုက်ပြီးတော့ဆုံးခံကြွားကလေးတယောက်ထဲဝင်ပူးပြီးတော့သူကနမရခဲနဲ့ကောက်ပြီးတော့အဲဒီယဟန္တာကိုခဲနဲ့ပေါက်တယ်။တက်တဲ့မဲ့နော်။ခဲနဲ့ပေါက်တဲ့အခါကျတော့ခေါင်းမှန်တယ်ခေါင်းကွဲသွားတာပေါ့။ခေါင်းမှန်လို့ခေါင်းကွဲပြီးတွေးရဖြာထွက်တဲ့အခါမြတ်စွာဘုရားသခင်ကိုရောမြတ်ကကုတ္တနမြတ်စွာဘုရားတိလိုက်တော့ဒါကလေးပေါက်တာမဟုတ်ဘူးမနက်ပေါက်တာဆိုသိ။ပြီးတော့မြတ်စွာဘုရားကဒီကုလုံးနောက်လဲဘုရားကိုယ်တော်မြတ်များဇက်ကနေနောက်လဲလို့မရဘူးတဲ့လဲလို့ရှင်နာဂာပါလောကိတလို့ခေါ်တယ်ဆင်များဟာနောက်ကိုကြည့်ရင်ဒီကိုယ်လုံးလဲရတယ်ဆင်ကဇက်ကတူတူလေးပဲဘယ်လိုလုံးလဲကြည့်လို့ရခွေးလိုဟောတယ်စိတ်တို့ကြတော့နောက်လဲလို့ရနော်ဆင်ကြတော့ကြည့်ကျင်တယ်ဆိုရင်ဒီကိုယ်လုံးကြီးလဲရတယ်အဲ့ဒါလိုပဲမြတ်စွာဘုရားရှင်ကကိုယ်တော်မြတ်ကြည့်ဒီကိုယ်လုံးနောက်လဲလိုက်ပြီးတော့ကဲပေါင်းတဲ့ကလေးပဲမာနကိုကြည့်ပြီးတော့ပြောင်းတယ်။အေးဒုတိမာနမဲအတိုင်းအတာတွေလွန်လာပြီ။ဒါပဲဘုရားပြောတယ်မင်းလွန်လာပြီ။မာနကတော့သူလုံးတာမဟုတ်ဘူးလို့ထင်ကောင်းထင်နေတယ်။မြတ်စွာဘုရားကအဲ့ဒီလိုနဲ့မိန့်ချပြီးတော့ဆက်လက်သွားလိုက်ရောဘုရားရဲ့ဘုရားကမျက်နှာကိုဘုပ္ပဲ့နဲ့လှည့်လိုက်တာနဲ့တည်းတိုင်းနဲ့မန္တကြီးကပူလားရေတောင်လားရေဆိုပြည်ပြန်သွားတာချက်ချင်းဓာတုလုတ်တဲ့လုတ်ရကအလုံးကိုသိုးွားရုံမှသွားပြီးအမတန်ဆင်ကျယ်ပြီးတော့မြင့်မြတ်တဲ့ယဟန္တာပုဂ္ဂိုလ်တော်အောင်ဆိုပြင်မာလိုက်တာဟုတ်အဲဒီမန္တကြီးကချက်ချင်းအဝိဇ္ဇင်းရဲ့ကြာသွားတယ်ဒါဥပိ္ပစေကကံလို့ခေါ်တယ်ဘဝလုတ်ရကြောင့်မို့လို့ချက်ချင်းကြီးအကျိုးပေးသွားတယ်အလားတူဟာတွေလည်းရှိတယ်အလုံးနဲ့သိကြပါလားသိသမာနမြေမြူသွားတာတို့ເທວະရမြေမြူသွားတာတို့ເທວະရရဲ့အဖေတုပ္ပဗုဒ္ဓဘုရင်ကြီးမြေမြူသွားတာတို့
အမြဲတမ်းစင်ကြယ်တဲ့ပုဂ္ဂိုလ်တွေကိုပြန်မှားလို့ရှိချက်ချင်းကြီးဥပိ္ပစေရကကံကအသက်ကုန်နေချင်းအောင်စောင့်မနေပဲနဲ့တခါလဲသူ့ရဲ့ဘဝတစ်ခုဖြတ်တောက်ပလိုက်တယ်နော်ဖြတ်ချပလိုက်ပြီးတော့သိုးရတဲ့ဘဝတစ်ခုရောက်သွားစေတယ်အေးအဲ့လိုမျိုးလို့အလားတူဝိတုတစ်ခုကိုလည်းဇာတကစတိုရီတွေမှာတွေ့ရတယ်ဥပ္ပစေကကံလို့ပြောရမယ်စတုဒ္ဝါရဇ္ဇဆိုတာရှိတယ်စတုဒ္ဝါရဇ္ဇတကားလေးပါးကိုနာမည်ပေးထားလို့ဆက်တကားလေးပါးရှိတယ်အဲ့ဒီဇာလံကတခြားမဟုတ်ဘူးကတ္တဝမြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကကတ္တဝမြတ်စွာဘုရားရဲ့တရားဓမ္မနာလို့မိခင်ဖခင်တွေသောတာပန်ဖြစ်ပြီးတကယ်သူတော်ကောင်းတယ်သာရိတ္တယောက်မွေးထားတယ်နာမည်ကမိတ္တဝေနကာတဲ့အဲဒီမွေးထားတဲ့သားလေးကိုမိခင်ကြီးကသားကလေးကိုချစ်လို့ဆုံးမတယ်။ငါသားဘုရားပွင့်တဲ့အချိန်ကျုံးနေတဲ့တရားလေးနာအလူတန်းလေးလို့သီလလေးဆောင်ဥပုသ္စေလေးဆောင်တရားလေးနာနဲ့ပြောတယ်လုံးဝလက်ခံဘူးကဘာလို့ဖို့လဲဥပုသ္စောင်းမယ်ဘာလို့ဖို့တရားနာမှာလဲဆိုပြီးတော့ညင်ပယ်အဲ့တော့အမေကြီးကတော့တန်းသူမျိုးချော့မော်ပြီးတော့တနေ့ကျတော့ကဲကာသာကြောင်းသွားဒီကလေးဥပုံနဲ့ချောက်သွားပြီးတော့ဥပုံဆောင်တယ်တညတော့ဥပုံဆောင်မင်းပြန်လာလို့ရှင်ငါငွေ1000ပေးမယ်အဲ့တော့ငွေ1000ပေးမယ်ဆိုတော့ငွေ1000ရကျင်လာတဲ့ကြောင်းသွားကျောင်းမှာရောက်တဲ့အခါကျတော့တရားပွဲတွေပါနေရှိတယ်ဒါပေမဲ့တရားပွဲမကြားရလို့တဲ့နေရာသွားပြီးတော့ကြောင်းပိတ်ပြီးအိတ်လာနားလည်းခေါင်းဆုပ်အိတ်လာလည်းဖြစ်ချင်းဖြစ်မနေ့ကျတော့မိခင်လုပ်တဲ့ပုဂ္ဂိုလ်ကတော့ငါသားတော့ညတရားဟောတဲ့ဓမ္မဋိကကိုအိမ်ပြင်လာမှာပဲလို့ဆိုပြီးတော့စာဝတ်တော်ကိုပြင်ထားတယ်။ညနေကျချင်းနဲ့ငါသားတော့လိမ်မာလာတော့မှာပဲ။မနေ့ကျတော့ညအိမ်ဝအောင်အိပ်ပြီးတော့အိမ်ပြန်ရောက်ချာဆောရင်အိမ်ပြန်ရောက်လာပြီးတော့အဲ့ဒါဘယ်ဘယ်တော့ဓမ္မဋိကဘုန်းကြီးကမပင့်ခဲ့ဘူးလားဆိုဘာလို့ဖို့လဲပေါ့အဲ့ဒါနဲ့သူမိခင်ကြီးကကံကန္တညာကဥပုသ်ဆောင်ထားရတယ်ရောရာဟုလေးရင်တော့လိုက်အာခမည်းညာချုပ်ကိုတရားနာသွားလို့ရှင်ငွေ1000ပေးမယ်ပြောတယ်အဲ့ဒီငွေ1000ပဲမရောဘူးငွေ1000မရမချင်းမတော့ဘူးဆိုမိခင်ကြီးကငွေ1000လုံးလေးကိုရှေ့ချပြီးကဲတော့ပါခွဲဟောတယ်ငွေ1000လုံးဆိုအဲ့ဒါမှတော့ငွေ1000လုံးယူပြီးတော့တော့အဲ့ဒါမိခင်ကြီးကသောတာပန်သားကမိုက်မဲတယ်ဒီလိုလည်းရှိမှာပဲသုံးပါလို့ပြအဲ့တော့မိခင်ရဘယ်လောက်ဆုံးမမိုက်မဲတဲ့သားသမီးဆိုတာလည်းရှိနိုင်တယ်ဆရာသမားဘယ်လောက်ကောင်းကောင်းတပည့်ကလည်းကောင်းကြီးမှာကောင်းဘူးဒါမှမဟုတ်တခါတည်းဘုန်းကြီးတို့ကြောင်းကသိုးသားနဲ့ကိုတော်လေးတွေတရင်ကြားတယ်ဆိုလို့ရှိရင်အာဘယ်ကြောင်းတဲ့သိုးတယ်နဲ့ပြောတော့ဘုန်းကြီးတို့ကမေးတယ်မင်းတို့အဲ့လိုပြောစမ်းဆိုလို့ရှင်ဒီဝရကဘယ်ကြောင်းတွေ့တော့ဒီဝရကဇေရောအကြောင်းတွေ့ပဲလို့အဲ့ဒါဆိုရင်ဇေရောအကြောင်းအပြစ်တင်ရမလားဒီဝရအပြစ်တင်ရမလားတချို့ဘယ်ကြောင်းတွေ့ဆိုပြီးတော့အကြောင်းကိုပုတ်ခတ်ပြီးတော့ပြောလို့ရှိတာဟုတ်အဲ့တော့ဒါတွေကမဆိုင်ဘူးသို့တော်လည်းကမာတကားမှာသာသမီမကောင်းမိဘကောင်းတပည့်မကောင်းဆရာကောင်းဆိုပြီးတော့ငေါမော်လို့ရောက်တာပေါ့နော်အဲ့ဒါဆိုရင်ဒေဝရမကောင်းဖရာကောင်းရောက်မှာပေါ့အဲ့ဒါကြတော့ခြံထားကြတာအဲ့ဒါကြောင့်ကြတော့သူ့ကိုကိုင်ကံပုတ်ရှင်နဲ့ဆိုင်တယ်ကိုင်ကံရှင်နဲ့ဆိုင်ညာကြီးကိုင်ကံရှင်နဲ့ဆိုင်ဒါကြောင့်မလို့ဘုန်းကြီးတို့စာထဲမှာဥပရိသမတ္တမေဝါဟိအတ္တဒီနာပရာဒီနာတဲ့ဥပရိသမတ္တမေဝါဟိပရာယတ္တဒီပေလမ်းပြလုံထားဒီပင်နဲ့ဆရာသမားနဲ့ပတ်သက်ပါတယ်တဲ့။အညာသဗ္ဗတံပတိအတ္တရိဏမေဝ။အာလောအောင်မြင်မှုကကိုယ်ပေါ်မှာမူတည်ပါလေ။ဆရာသမားဆိုတာသုံးမဩဝါဒပေးယုံတာတောင်းဝန်ရှိတယ်လို့ဒီလိုပြောတာနော်။အခြားအောင်မြင်မှုကကိုယ်နဲ့ဆိုင်တယ်ပေါ့။အောင်မြင်မှုကြာရှုံးမှုကကိုယ်နဲ့ပဲဆိုင်တယ်ဒီလိုဆိုတာ။ဒါကပို့ပြီးတော့လက်တွေ့ကြ။ပို့ပြီးတော့လက်တွေ့ကြ။
အဲ့တော့ဒီမေတ္တာဝိနကဆိုတာဝေလေးတစ်ထောင်ရတဲ့အခါကျတော့သူကအယောင်းဝယ်စိတ်ဝင်စားတော့ဝေလေးတစ်ထောင်ရင်းပြီးလုပ်ပြီးတော့အယောင်းဝယ်လုပ်လိုက်တာမကြခင်30လောက်ရတယ်30ရောက်တဲ့အခါကျတော့သူတို့အိမ်မှာလည်းပဲဒီသားကလေးတယောက်ရှိတယ်30ရတဲ့အခါကျသူ့အမေကိုပြောတယ်ပင်လယ်ခင်းကြီးဖြတ်ပြီးတော့သင်္ဘောနဲ့ပင်လယ်ခင်းကြီးဖြတ်ပြီးတော့အယောင်းဝယ်လုပ်တော့ပေါ့ဒီမှာလည်းလုံးလို့အားမရဘူးပင်လယ်ခင်းကြီးနဲ့သွားမယ်ဆိုသူ့အမေကတားတယ်ငါသားအိမ်မှာအများကြီးမင်းတယောက်တည်းပဲတို့ပစ္စည်းတွေအများကြီးရှိတယ်ပင်လယ်ခင်းကြီးဆိုတော့အမတန်အန္တရာယ်များတယ်မသွားပါနဲ့ဆိုတော့မရဘုရားရုံနေမကဘူးအမေကရှေ့ရနေကံဆွဲထားတဲ့အခါကျတော့အမေကိုတွန်းလဲထိုးချိန်ပြီးတော့အမေဘော်ကကြော်ပြီးတော့အဲ့ပင်လယ်ခင်းကြီးကိုထွက်သွားတယ်ဒါသူစော်ကားခဲ့တာနော်အမေကိုထိုးချိန်တွန်းလဲပြစ်ထားခဲ့တယ်ဒီခင်ကမသွားဖို့မရတော့အတင်းတားတဲ့အခါအမေကိုတွန်းလဲထိုးချိန်ပြီးတော့ထွက်သွားတယ်အဲ့ဒီကနေပြီးတော့သင်္ဘောပေါ်တက်ပင်လယ်ခင်းကြီးဖြတ်တဲ့အခါမှာပင်လယ်ထဲမှာသူတို့ရွက်လေကြီးကအကြောင်းမဲ့အကြောင်းရှာမတွေ့ဘဲနဲ့တခုဆိုအကြောင်းကြောင့်ပင်လယ်မြင်ထဲမှာခုခေတ်လိုဆိုရင်ဆက်ပြက်သွားတယ်ပေါ့အဲဒီမှာဆက်မတက်တော့ပင်လယ်ကြီးကပင်လယ်ထဲမှာသင်္ဘောကြီးကအောက်ကညှိနေတယ်လို့ပဲယက်နေတယ်ဘယ်မှမောင်းလို့မရတော့ရွှေ့လို့မရအဲလိုဖြစ်တဲ့အခါကျတော့ဘာလုပ်ကြတော့ဆိုလို့ရှိရင်ဟောဒီသင်္ဘောပေါ်ပါလာတဲ့လူတွေထဲမှာလူယုံမှန်ဆိုတာရှိတော့တယ်သူကြောင့်မလို့ဒီလိုဖြစ်တယ်မဲချမယ်ဆိုပြီးတော့မဲချမဲချတဲ့အခါသုံးညိတိုက်တယ်သူကြီးပဲကြာမဲကသူကြီးပဲပေါ့သူကြောင့်မလို့ဒီသင်္ဘောကြီးဒီလိုဖြစ်ရတယ်ပေါ့အဲ့ဒါနဲ့ကဲမင်းကိုသူဆက်ပြီးမခေါ်နိုင်တော့ဘူးဆိုပြီးတော့ခေါင်းသေးသေးလှုပ်ပြီးတော့အဲ့ခေါင်းပေါ်တင်ပြီးရေပေါ်ပြစ်ချလိုက်တယ်သူလဲချပြီးတော့သင်္ဘောကြီးကထွက်သွားတယ်အဘုဒ္ဓမြာနော်ကြောက်ချတာလေအဘုဒ္ဓကကြိုးပေးပြီဆိုတော့အဲ့ဒီဖောင်လေးကိုစီးပြီးတော့သူသွားလိုက်တာလေတဲ့ရတိုင်းပုတ်ရနဲ့ပင်လယ်ထဲကမျောပါသွားရင်းကနေကျောင်းလေးတစ်ကျောင်းရောက်တော့အဲ့ဒီကျောင်းလေးတစ်ကျောင်းမှာငွေဖိမ့်မှန်ဖိမ့်မှန်နဲ့ဝိမာတိကပြိတ္တမကြီးသွားတွေ့တယ်တွေ့တဲ့အခါကျတော့ဝိမာတိကပြိတ္တမတွေကသူ့ကျွေးမွေးဆောင်ရှောက်ပြီးသူအဲဝိမာတိကပြိတ္တမတွေနဲ့ပြောလို့အဲ့မှာနေတာဝိမာတိကပြိတ္တမတွေက9ရက်နတ်စည်းစိမ်ခံစားပြီး9ရက်ကြာတော့ငဲခံရတယ်ဆိုတော့သတ္တဝါတွေရဲ့ကံကြမ္မာဆိုအလွန်ထူးဆန်းတယ်9ရက်နတ်သမီးကဲဆိုစည်းစိမ်ခံစားရပြီးတော့9ရက်မြောက်တဲ့အခါကျတော့ငဲခံသွားကြရတယ်ကာရမစောင်းတုံးလေးဖတ်ရတယ်။ဒီရောပြန်တို့ရဲ့ဇာလန်းနေတယ်မှာ။အဲ့ဒီရောတရားရောက်သွားတော့အဲ့ဒီရောကလူတွေကညနေနေဝင်ပြီဆိုတာနဲ့တပြိုင်နဲ့အေးထွက်ကြအေးထွက်ကြအေးနဲ့အကုန်လုံးတရားလုံးကျွတ်ထွက်ကြတယ်။ထွက်ပြီးဘယ်သွားတာလဲဆိုမိဘုံကြီးတစ်ခုရှိတယ်။အဲ့ဒီမိဘုံကြီးတည်းသွားပြီးခုံဆင်းကြရတာဆိုပဲ။မနေ့မိုးလင်းတော့မှပြန်လာကြတယ်ခုံခုံချပြီးတော့အဲ့ဒီလူတွေကအော်ကြဟေးကြငိုကြနဲ့တညာလုံးအဲ့ဒီလိုပဲညီဖို့လည်းခုံဆဲပြီးလောင်ကမနေ့မိုးလင်းတဲ့အခါကျတော့အေးစင်းစင်းနဲ့ကြွားတဲ့ပြန်ဝင်လာကြတယ်ဒီလိုပြိတ္တာမျိုးတွေကလည်းရှိတယ်ပေါ့အဲ့ဒီကျုံးငယ်လေးမှာအဲ့ဒီပြိတ္တာတွေဝိမာတိကပြိတ္တာတွေက9ရက်တိတိစည်းစိမ်ခံစားပြီး9ရက်မြောက်တဲ့အခါကျတော့သူ့ကိုပြောထားခဲ့တယ်တို့ခွန်ရဲ့ပြည့်ပြန်လာလည်းပဲအဲ့တော့ဒီမှာမပြင်းမကြီးနေရဆိုတော့သူကတယောက်တည်းပြင်းတော့အဲ့ဒီဖောင်လေးစီးပြီးတော့ရှေ့ခကြီးဆက်သွားတယ်ပင်လည်းတည်းမြောသွားနောက်တစ်ခါချင်းတစ်ချင်းရောက်တဲ့အခါကျတော့ပရမယာပိမှန်နဲ့ဝိမာတိကပြိတ္တမှာ6ရောက်နေတဲ့အခါတွေ့တာခွန်တာတုန်းက4ရောက်အခု6ရောက်ပေါ့ဒီလိုတိုးသွားတယ်အဲ့ဒီမှာလည်းပဲတူတူပဲသူတို့ကလည်း9ရက်စည်းစိမ်ခံစား9ရက်ငရဲခံရတဲ့အဖြစ်တွေ။ဒါစီလိုသူတယောက်တည်းနေရမြန်တဲ့အခါကျတော့ရှေ့ခီးဆက်တယ်။ဆက်တဲ့အခါကျတော့ရွှေဘိမှန်ကြီးနဲ့တခါတွေ့ပြန်တယ်16ရောက်တယ်။အဲ့ဒီလိုကျောင်းလေးသုံးကျောင်းကိုဖြတ်ကျော်ပြီးတော့န
နေပါလို့တားရတဲ့နဲ့မနေပဲနဲ့ဖြတ်ကျော်ပြီးသွားတော့နောက်ဆုံးကျွန်းကျွန်းရောက်တဲ့အခါကျတော့မြို့တနည်းကိုသွားတွေ့တယ်တဲ့မြို့ကလည်းပဲဒတိုင်းလေးပဲနဲ့တကားပေါင်းကြီးလေးပေါင်းနဲ့အဲ့ဒီမြို့ကြီးတွေ့တဲ့အခါကျတော့ငါဒီမြို့တက်ပြီးတော့မင်းလောက်မယ်ဆိုသူစိတ်ထဲမှာဘယ်လောက်ပဲဆိုပြီးတော့အဲ့မြို့ထဲဝင်တာခံကြပြီပေါ့မြို့ကြီးတစ်မြို့တော့တွေ့ပြီဆိုအဲ့ဒီမှာဘုရင့်ကိုသွားတွေ့တော့ငရဲသားတယောက်အဲ့ဒါကငရဲပြည်ရောက်ပုဒ္ဒရာဆိုငရဲပြည်ရောက်ငရဲပြည်ကလည်းဒတိုင်းနဲ့ဘာနဲ့သိသိချာချာနော်လုံးလုံးချုံချုံအဲ့ဒီမှာငရဲသားတယောက်ငရဲခံနေတယ်သွားတွေ့သူ့ခေါင်းပေါ်မှာတင်နှုံးဆက်ကြီးကချာချာလဲပြီးတော့ဒီခေါင်းလုံးကိုခေါင်းပေါ်ကိုကတ်ပြီးတော့လှီးနေတာကြည့်နေတော့သွေးတွေကဖြာပြီးတော့မျက်နှာကြီးတစ်ခုလုံးသွေးတွေရဲနေသွေးတွေပေါက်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 ကျပြီးဒီကုလုံးသွေးတွေစီချောင်းကျရင်မမှာလည်းပဲခန္ဓာကိုယ်မှာလည်းပဲကျိုးမားတယ်နဲ့ခြီးပြီးတော့ဆက်လွယ်တိုင်းထားတယ်လို့ပဲကျိုးတွေရဲ့ခြီးထားတာထွက်ပြေးလို့မရအောင်အဲ့ဒီလိုခေါင်းမှာသင်္တုံးဆက်ကြီးကလဲပြီးတော့လူဒီကုလုံးမှာခြီးထားတာတွေသူမြင်တဲ့အခါကျတော့ဘယ်လိုမြင်တော့ဆိုအော်ဒီလူကအမတန်လှပတဲ့ဂျာပန်ကြီးခေါင်းပေါ်တင်ထားတာပါကလှလိုက်တာဂျာပန်ကြီးကကြည့်မိတ္တဝိနကမျက်စီထဲမှာတင်နှုံးဆက်ကြီးကဂျာပန်ကြီးဖြစ်နေတယ်မျက်စီတွေလဲနေပြီအီလူရှင်းဖြစ်သွားဘယ်သူမှဖန်တီးရမဟုတ်ဘူးသူကံကဖန်တီးတယ်သူလူနှောင်ကျိုးဖွဲ့ထားတဲ့နှောင်ကျိုးတွေကြတော့တစားဆင်ထားတယ်ဆလွယ်တိုင်းထားတယ်လို့မျက်စီကအမလေးလူလေးအောင်းနေတဲ့တဲ့ချင်းကိုပေါ့မျိုးစစ်လို့အောင်းမိတ်ခုကိမျိုးစစ်တင်တော့ခက်ဆင်နေတယ်ချင်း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 နဲ့ဆိုတော့အဲ့လိုဖြစ်နေတယ်အဲ့ဒါနဲ့မြင်ရသူစိတ်ကမှသိသဘောကျသွားပြီဟာဒီလူကတော့လောကမှာအပျော်ဆုံးလူဖြစ်တော့တယ်ပေါ့ကုထာတာနဲ့ဒီဇိုင်းကလည်းလှတယ်ပေါ့နော်ဖက်ရှင်လှတယ်ပေါ့ဒီဇိုင်းလှကောင်းပါလေဂျာပန်ကြီးပွင့်လို့ဒီကုလုံးနဲ့လည်းတရားတွေလိမ့်ထားလိုက်တာပေါ့မိတ်ကတ်တွေကလည်းကောင်းလိုက်တာအသွေးတွေကျနေတာပေါ့မိတ်ကတ်တွေထင်းနေတာမိတ်ကတ်တွေလိမ့်ထားတဲ့တည်းဒါတော့အဲ့မှာတခြင်းဆိုနေတဲ့လူတခြင်းဆိုနေတယ်ဘဝပြင်အော်ဟစ်ညင်းညူခုံပေါက်နေတာကိုပဲအဲ့ဒါနာလို့လို့ခုံပေါက်နေတာကိုပဲအဲ့ဒီမှာဒီပေါ့မျိုးစစ်နဲ့ခုံကပြီးကနေတယ်လို့ထင်တာအခုခေတ်ကလည်းအဲ့ဒါမျိုးပဲဒါကြီးရဲ့လာမကြီးရဲ့ဆိုပုံစံမျိုးခင်ဗျိမ့်မမနေနိုင်ပဲနဲ့အဲ့ဒီလိုအခြေအနေမျိုးကိုကြည့်ပြီးတော့သူကဘာဖြစ်တယ်ဆိုတော့ဟာဒီလူကကဘာမှာတော့အပျော်ဆုံးလူတစ်ယောက်ပဲခင်ဗျားဂျာပန်ကြီးကျုပ်ပေးသားပါဗျာတောင်းတာဘုရားကြည့်ဟာတကယ်ချင်းဒါဂျာပန်မဟုတ်ဘူးပေါ့ငွေရင်းကနေကြာဂျာပန်မဟုတ်ဒါသင်္တုံးဆက်ချင်းခင်ဗျားမပေးချင်လို့နေတာပါပဲကျုပ်ပြည့်စီတယ်မဂျာပန်ပဲဥစ္စာဆိုတော့ဘုရားစဉ်းစားတယ်အော်ငါဒီကောင်လဲပဲငါလို့အမေစော်ကားလာတဲ့ကောင်ဖြစ်တော့တယ်ငါတော့ဝှချွတ်တော့မှာပဲကဲလူချင်းယူတော့ဆိုခေါင်းပေါ်ကန်လိုက်တကယ်ကတော့အမှန်ကတော့ဝှချွတ်လို့လည်းချွတ်လို့ရတယ်ဝှမချွတ်ရင်ချွတ်လို့မရဝိကျတော့ခေါင်းကန်လိုက်တာနဲ့အဲတင်းလုံးစက်ကြီးကပြုတ်လာပြုတ်လာတော့ရော့ဆိုပြီးတော့လူချင်းဆိုလမ်းဖြစ်ပြီးလိုက်ခေါင်းပေါ်ရောက်ခေါင်းပြောင်းလိုက်ပြီအဲဒီမှာခေါင်းပေါ်ရောက်ပြီဆိုတော့မှခုတ်လိုက်ပြီဆိုတော့မှဂျာပန်မဟုတ်ဘူးမှန်သိတယ်အဲ့ဒါပြောရထိတ်ချမှဓမြမှန်သိတယ်အဲဒီကြတော့ခမည်းဂျာပန်ပြန်ယူပြန်ယူလို့အော်တော့ဟိုကဘယ်ရောက်တော့မှမသိတော့အဲ့ဒါအရှင်လက်လက်ငရဲခံရတယ်ပေါ့စာထဲမှာတော့အရှင်လက်လက်ပုံစံမျိုးရေးထားတယ်သို့တော်လည်းအဲ့ဒီဓာယာနဲ့သူကသိဆုံးသွားပြီးတော့ဒီနေရာမှာပဲပြန်မွေးဖွားပြီးငရဲရောက်တယ်လို့ပဲယူဆရမှာပါဠိတော်လိုဆိုတော့လူရဲ့တည်းစိတ်နဲ့ငရဲသားရဲ့တည်းစိတ်ကတူမမတူပါဘူးเนาะအဲ့တော့အရှင်လက်လက်ငရဲခံရတယ်လို့ပြောခြင်းပြောသို့မဟုတ်မိတ္တဝိနကခေါင်းပေါ်မှာတင်နှုံးဆက်ရဲ့ပြီးတော့
လူစင်စစ်ဆိုရင်အကြာကြီးပဲအခုတ်ခံနိုင်တယ်လူစင်စစ်မဟုတ်တော့ဘူးတဲ့အဲ့တော့သင်္တော့ဆက်လေတော့သွေးတွေအထွက်လွန်ပြီးတော့သူကလည်းသွေးမထိတ်တော့သေးမှာပေါ့ဒါတော့ထုံးတယ်နော်သွေးလွန်ပြီးတော့သူသေးမှာပဲအဲ့ဒီနောက်မှာတော့ကံမကုံမချင်းငရဲရဘွားရောက်ပြီးတော့ခန်းနေရပြီဒါလည်းငါ50ဇာတ်ထဲမှာပါတယ်ယုတ်ကတော့နိုင်ကြီးကအချမ်းရနေနဲ့နာနာရောက်လာတဲ့အခါကျတော့သူ့ဘာကြောင့်ဒီလိုဖြစ်ရတယ်လဲဆိုတော့မင်းအမေပြင်ပါခဲ့လို့ဒီလိုဖြစ်ရတာလို့ယုတ်ကတော့နိုင်ကြီးဖြစ်တယ်။ဒါဖြင့်ကျွန်တော်ဘယ်တော့ဖြစ်အောင်ခံရမှာတော့ဒီဘုကကတော့မှကျွတ်မှာတော့ဆိုမင်းကံမကုံမချင်းခံရမယ်လို့အဲ့လိုပြောသွားလို့ဒါ950ဖတ်ကြည့်လို့ရှင်တွေ့နော်။အဲ့ဒါလေဒီပုဂ္ဂိုလ်ကဥပ္ပစီရကမရဏလို့ဒီလိုပြောရမှာပေါ့ဥပ္ပစီရကနဲ့သေးတယ်ဥပ္ပစီရိကလည်းတည်တာတွေကအများကြီးလက်ပြေတွေမှာလည်းရှိတယ်လက်ပြေတွေမှာလည်းပဲခိဋ္ဌာဘရောတိကနတ်တို့ဆိုတာရှိတယ်မနောဘရောတိကနတ်ဆိုတာရှိတယ်ဒီကနေ့ကဓမ္မသာရတော့မှာအဲ့ဒီနတ်တွေအကြောင်းရေးထားတာမျိုးရှိခိဋ္ဌာဘရောတိကနတ်ဆိုတာခိဋ္ဌာဆိုတာပျော်ရွှင်တာအပျော်လွန်တာအပျော်လွန်လို့ဘုရူတိကဘဝကြီးတို့လုံးပျက်စီးသွားတယ်။ဣဗီလသင်ညာကြတော့အဲ့ဒီခိတ္တဘရောတိကကြီးအများကြီးလာအောင်ပါ။ပျော်လွန်ပြီလား။လူပြင်မှာလည်းရှိတာပဲ။အဲ့ဒီနတ်ပြင်မှာခိတ္တဘရောတိကနတ်တွေဆိုတာကာမဂုဏ်အာယုတွေနဲ့သိပ်ပျော်ပါပြီးတော့နေရောစားမဲ့အချိန်တောက်မဲ့အချိန်တွေမေ့လူမြေကလေးတွေတောင်မှကစားနေတယ်ဆိုအမေလုပ်တဲ့လူအဖေလုပ်တဲ့လူကအတင်းခေါ်ကြွေးရတယ်လေအတင်းခေါ်ကြွေးရတယ်အဲ့တော့နတ်ပြည်မှာဒီရဲကောင်းတာပေါ့ပေါ့မျူစစ်တွေလည်းရှိမှာပဲနတ်တွေမှာလည်းပဲအဲ့ဒီလိုနတ်ပြည်မှာသိပ်ပျော်နေတဲ့ပုဂ္ဂိုလ်တွေကနတ်ဆိုတာသူကတနေ့တခါအချိန်မှစားရတယ်နတ်တုတ်တာကိုအချိန်မှစားသူတို့လည်းတပိတ္တအာဟာရတိတိကလည်းပါအာဟာရစားရပြမာကြတော့ပီတိပခပီတိနဲ့နေတာအစာစားတယ်မလို့တော့နတ်တွေကြတော့သူတို့ရဲ့ခန္ဓာကိုယ်ကကပလီကာရာဟာရဘက္ခအစာချောင်းလေးတစ်ခုစားပေးရအဲ့ဒီအစာအာဟာရလေးတစ်ခုစားပေးမှအတွင်းထဲကအာဟာရနဲ့ပြင်ဘက်ကအာဟာရပေါင်းပြီးတော့ခန္ဓာရဲ့ကိုယ်မိတ်တိတ်လုံနိုင်တယ်အဲ့လိုမစားဘူးဆိုရင်နတ်တွေတဏ္ဍာမရှိတယ်ပါစကတေဇောဆိုတာအစာချက်တဲ့တေဇောတက်ဝမ်းမီလို့ပြောနေတာပေါ့လေအဲ့ဒီဝမ်းမီရှိတယ်အဲ့ဒီဝမ်းမီကိုထိမ့်ပေးဖို့အစာအာဟာရကိုပုံမှန်စားအပျော်လွန်တဲ့နတ်တွေကအစာစားချိန်မစားဘဲနဲ့အချိန်တော်သွားအချိန်တော်သွားတဲ့အခါကျတော့ဝမ်းမီကသူ့ခန္ဓာကိုလောင်ဝမ်းမီလောင်ပြီးခုခေတ်လူတွေပြောရဆိုရင်တော့အစာအိမ်က acid ဓာတ်တွေထွက်လာအစာရင်ကအက်ဆစ်ဓာတ်တွေထွက်လာပြီးဂက်စတိတ်ဖြစ်တယ်ပေါ့စိတ်တော်လို့လည်းမရတော့တော့အစာရင်လောင်ခံရတယ်လူတွေကျတော့လူရဲ့ခန္ဓာကိုယ်ကကျန်းတယ်နည်းနည်းကျန်းတယ်လူရဲ့ခန္ဓာကိုယ်ရဲ့ဒီဆောက်ပုံကကျန်းတန်းတယ်ကျန်းသည့်အတွက်ကြောင့်လူတွေကသေသွားတဲ့အခါကျတော့အတုံးလိုက်ကြီးကျန်ရတယ်နတ်တွေရဲ့ခန္ဓာကိုယ်ကအဲ့လိုမဟုတ်ဘူးလေလူရဲ့မျက်စိနဲ့တော့မမြင်ရတော့အောင်တိမ်မွေးတယ်။တိမ်မွေးပြီးတော့သူတို့ခန္ဓာကိုယ်ကတည်သွားရင်လည်းပဲပျောက်သွား။ဘာမှမကြံ့ရိပ်ဘူး။နတ်အလောင်းဆိုတာနတ်ဆိုတာမသာထားစရာလည်းမလိုဘူး။ကုတဲစရာလည်းမရှိဘူး။တကြိုးစရာလည်းမရှိဘူး။နတ်မှာအာသဝရင်လည်းမလိုဘူးနော်။တည်သွားရင်ပျောက်သွားတယ်တခါ။ပြီးတော့ကလေးငိမ့်တယ်လို့ငိမ့်သွားတယ်အဲလူတွေကြတော့မဟုတ်ဘူးစားလာတဲ့ဟာတွေကနေပြီးတော့အတုံးလိုက်ခဲလိုက်ကြည့်ပြီးတော့ကြံရင်တည်းကုရုဇာယုကလတ်တဲ့နော်ကုရုဇာယုကလတ်ဆိုတာကြီးကိုတကြိုးနေရတကြိုးသေးနေတက်လာတယ်ပေါ့အဲ့တော့အဲ့ဒီနတ်တွေရဲ့ခန္ဓာကိုယ်ကအလွန်သိမ်မွေးသည့်အတွက်ကြောင့်သူတို့ရဲ့ပဂတိယုတ်အစင်းကိုလူသားတွေကမျက်စိနဲ့မမြင်လို့မရဘူးသူတို့ကယုတ်ကျန်းဖန်ဆင်းပြတဲ့အခါကျမှမြင်လို့ရတယ်အဲ့ဒီနတ်တွေဟာအချိန်စားဖို့ရနှုံသွားပြီးအပျော်နှုံသည့်အတွက်ကြောင့်စားဖို့တောက်ဖို့အချိန်ကြီးနှုံသွားတဲ့အခါဝမ်းမီကသူတို့ရဲ့ခန္ဓာကိုယ်ကိုလောင်လိုက်တဲ့အခါမှာ
အဲ့ဒီလက်တွေကသုတေသိကြပြီးတော့ပြီးသွားနောက်ထပ်စားလို့လည်းမရတော့ဘူးချိန်လွန်သွားပြီအဲ့ဒီနတ်မျိုးကိုခိတ္တဗရောတိကဏ္ဍလို့ခေါ်တယ်ဒီနတ်တွေဟာလည်းဥပိ္ပစီရကနဲ့တည်တယ်လို့ပြောရတာဒီကုန်သိပြီဥပိ္ပစီရကဆိုတာအကုသိုလ်ကံကြောင့်ကြီးလို့မဟုတ်ဘူးဖြစ်ပေါ်လာတဲ့ဖြတ်တောက်ပြတတ်တဲ့အကြောင်းတရားတွေအားလုံးကိုလည်းဒီဆရာတော်ကြီးကတော့ထည့်ပြီးပြောတာနောက်တစ်ခါမနောဗောဓိကနတ်ဆိုတာလည်းရှိသေးတယ်။မနောဗောဓိကဆိုတာစိတ်ဆိုးလို့သိတယ်။လူတွေကျတော့စိတ်ဆိုးလို့သိတဲ့လူကတော့ခန္ဓာဟတဲ့နဲ့နှလုံးရောဂါရှိရင်တော့စိတ်ဆိုးသေးတယ်။ဒီပြည့်ချိန်ကျတော့သိကြမသိလူရဲ့ခန္ဓာကိုယ်ကျန်းတယ်။နတ်တွေကျတော့စိတ်ဆိုးလို့မရဘူး။စိတ်ဆိုးလို့ရှင်နတ်ကသိတယ်လေနော်။လူတွေလည်းစိတ်ဆိုးလို့ကသိမယ်ဆိုရင်စိတ်ဆိုးရဲမှမဟုတ်ဘူးသိပြီ။အဲနတ်တွေကဘယ်လိုစိတ်ဆိုးရတော့လို့ဆိုလို့ရှိရင်နတ်တွေကကိုယ့်ရဲ့စီးစိမ်နဲ့ဘုံမိမ့်မှန်ကထွက်ပြီးတော့ဥယျာဉ်တွေတွေသွားကြတယ်လမ်းပေါ်မှာအဲ့လိုသွားတဲ့အခါကျတော့လမ်းမှာဆုံရတယ်ပေါ့ဒုက္ခနဲ့တူစီးစိမ်ချလာခြင်းကမတူဘူးအတိတ်ဘဝကကံရှင်းရှိတယ်လို့ပဲသူကတော့တော့ပြောတယ်လူတွေမှာလည်းရှိတာပေါ့ဒီလူကတော့ကားကောင်းကြီးစီးလာဒီလူကတော့ကားစုပ်စီးကားစုပ်စီးလာတဲ့လူကကားကောင်းကြီးစီးလာတဲ့လူမနာလိုတဲ့အချိန်နဲ့ချိန်အဲ့လိုမျိုးလိုပဲနတ်တွေမှာလည်းပဲဩအချမ်းရံနဲ့ခန္ဓာနာနာကြီးထွက်လာတဲ့အခါကျတော့ဟိုကအချမ်းရံနဲ့နဲ့သိပ်မတောင်းပြောင်တဲ့နတ်ကနေပြီးချိန်တာမယ်ဒီကောင်ကလက်ဆောင်လေးထိုးပြီးချိန်လက်ဆောင်လေးထိုးကြည့်ပြီးမေးခေါ်အဲ့လိုမင်းငေါ်တာကိုဟိုလူကလည်းမြင်တယ်ဒီကောင်ကမနာလို့ဖြစ်နေတယ်ဆိုတော့လည်းပြန်ပြီးတော့ငါကုသိုလ်ကံနဲ့ငါဖြစ်တယ်ဘာမင်းနဲ့ဆိုင်လို့လဲဆိုပြီးတော့ပြန်ပြီးတော့စိတ်ဆိုးတယ်ဒီကလူကလည်းဒီကောင်ကြောတတားနဲ့ဆိုပြီးစိတ်ဆိုးတယ်နှစ်ယောက်စိတ်ဆိုးတဲ့အခါကျတော့ဟိုလူကလည်းစိတ်ဆိုးဒီလူကလည်းစိတ်ဆိုးနေစိတ်ဆိုးတာဆိုတာသိတာလေစိတ်ဆိုးတဲ့မျက်နှာဆိုတာမသိတာဘူးလားသိတာလေသိတာလေးဆိုကြောင့်ဟိုကလည်းစိတ်ဆိုးဒီကလည်းစိတ်ဆိုးဒါမဲ့လူတွေလိုတော့ထမထိုးကြပါဘူးစိတ်ဆိုးတာပဲရှိအဲ့လိုကိုယ့်ရဲ့စိတ်ဒေါသကိုမထိန်းနိုင်တဲ့အခါကျတော့အဲ့ဒီနတ်တွေကတဦးဒေါသတဦးကူးသွားတဲ့အခါမှာမင်းနဲ့ပါဆိုင်လို့ကြည့်ရတာလေဟိုဟာလည်းပဲနောက်ပါကကြည့်တယ်မင်းနဲ့ပါဆိုင်လဲဆိုပြီးတော့ဒေါသတွေမထိန်းနိုင်တဲ့အခါကျတော့အဲ့ဒီနတ်နှစ်ယောက်စလုံးကဒေါသပြီးအလောင်းခံရပြီးတော့ကြောက်ခွင်သွားကြဒိဆုံးသွားကြတယ်အဲ့ဒီနတ်မျိုးကိုမနောဗောဓိကဏ္ဍလို့ခေါ်တယ်။အဲ့လိုတည်ရဲ့နာလည်းရှိတယ်။ဒါလည်းဥပိ္ပစေကမရဏလို့ခေါ်အားမှာပဲ။ဒီတခြားဥပိ္ပစေကတွေထဲမှာလည်းဒီဆရာတော်ကြီးကတော့ယောဂဖြစ်လို့တည်တာတွေလည်းဥပိ္ပစေကမရဏထဲမှာထည့်ထားတယ်။ဘာဖြစ်လို့လို့ဆိုတော့ယောဂဟာကံ့ကြောင့်ကြီးဖြစ်တာမဟုတ်ဘူး။၄ကြောင့်ဖြစ်တဲ့ယောဂရှိတယ်တဲ့။ဝါဒသမုဋ္ဌာန။နော်တဏိကြောင့်ဖြစ်တဲ့ယောဂရှိတဲ့သေမသမုဋ္ဌာန၊ဒီခြေကြောင့်ဖြစ်တဲ့ယောဂရှိတဲ့ပိဋကသမုဋ္ဌာန။နောက်ဥဒ္ဓဝိပရိနာမသာဥရုပြောင်းလဲတို့ကြောင့်ယောဂရတာတဲ့။ဝိသမပရိဟာရသာအနေထိုင်မတက်လို့ယောဂရတာတဲ့။ဩပကမိကသူ့လုံးလာကိုလုံးလာကြောင့်ယောဂရတာ။ကမ္မဝိသန္တိပါဒလေတလေးဒီခြေသုံးခုဖြစ်စေနှစ်ခုဖြစ်စေပေါင်းပြီးတော့ယောဂကိုဖြစ်စေတဲ့လို့ပဏိပါဒသအဲ့ဒါကတခုနောက်ဆုံးကတော့ကမ္မဝိပါကသကံရဲ့အကျိုးအနေနဲ့ဖြစ်ပေါ်လာတဲ့ယောဂါလို့ယောဂါ၈မျိုးရှိယောဂါ၈မျိုးရှိလေကြောင့်ဖြစ်တဲ့ယောဂါ၊တလေးကြောင့်ဖြစ်တဲ့ယောဂါ၊သီးကြောင့်ဖြစ်တဲ့ယောဂါအဲ့ဒီလေတလေးသီးကြပေါင်းပြီးတော့ကြောင်းမလို့ဖြစ်လာတဲ့ယောဂါ၊ဥရုပြောင်းလို့ဖြစ်လာတဲ့ယောဂါ၊အနေထိုင်အစားအသောက်မတက်လို့ဖြစ်လာတဲ့ယောဂါ၊ခုပယောဂါ၊ကိုပယောဂါသုံးကြီးမတ်ဒီကိုယ်ကိုပြုစားခံရလို့ဆိုရယ်ပယောကအဲ့ဒါလေးနောက်ပြီးတော့ကာမဝိပါကသာခန့်ကြောင့်အကျိုးအနေနဲ့ကံရဲ့အကျိုးအနေနဲ့ဖြစ်လာတဲ့ယောဂါဆိုပြီးတော့ယောဂါ၈မျိုးပြတာတိဝကသုံးယောဂါ၈မျိုးရှိပြတာတာယုတ်ထဲမှာတရားပါတယ်အဲ့ဒါလိုယောဂါ၈မျိုးထဲမှာလည်းပဲကျန်တဲ့9မျိုးကလူတွေရဲ့တဏ္ဍာမှာဖြစ်ပေါ်လာလို့ဒီလူဟာဒီယောဂါကြောင့်တည်ဆွမ်းရတယ်ဆိုလို့ရှိရင်ဒါလည်းပဲဥပိ္ပစီရကမရဏပဲလို့အဲဒီဆရာတော်ကြီးကလည်းပြောရေးတယ်နော်
ဒီလောင်းအောင်ယောဂတစ်ခုဖြစ်လာလို့တက်တမ်းမရှိခင်ကံမကုန်ခင်တည်သွားတယ်လို့ဟောဒီလိုဆိုအဲ့တော့လူလောကမှာသိစရာအကြောင်းတွေကအများကြီးရှိတယ်သိစရာအကြောင်းတွေလိုက်ရှာကြည့်မယ်ဆိုရင်အများကြီးပေါ့ဩဘကမိကဆိုတာသူ့ကြောင့်သူများကတတ်လို့သိတယ်ကာရကုဝင်တိုက်တော်လို့သိတယ်နောက်ကိုယ့်ဟာကိုယ်အိမ်မောလိမ့်ကြလို့သိတယ်ကိုယ့်ဟာကိုယ်တတ်သေးတဲ့အမျိုးစုံပေါ့ဘတော်ရစာတနတ်မှလို့သိတယ်ဘာဖြစ်လို့သိတယ်ညာဖြစ်လို့သိအများကြီးပဲပေါ့အဲ့ဒီဥပိ္ပစေကမရဏလို့ဩလူလောကတတ္တဝါဖြစ်လာတယ်ဆိုလို့ရှိရင်ဟောဒီအကြောင်း၄မျိုးတည်းကတစ်ခုခုကြောင့်လူတူတယောက်တတ္တဝါတွေကတည်ဆုံးရရတယ်သေးဆုံးပြီဆိုလိုက်တဲ့အချိန်ပိုင်းလေးမှာဘယ်လိုနည်းနဲ့ပဲသေးသေးသေးပြီးသေကန်ဤအချိန်ကလူရဲ့နှလုံးသားဟာအာပြော့လာအာပြော့လာတဲ့အတွက်ကြောင့်မရဏတဏ္ဍဇောလို့သေကန်ဤမှာဇောစိတ်တွေဖြစ်တယ်အဲ့ဒီဇောစိတ်တွေကဘာကိုအာရုံယူပြီးတော့ဖြစ်တုံဆိုလို့ရှိရင်သေကန်ဤဆဲတဲ့မှာလူကမျက်စိကမြင်တာပဲဖြစ်စေနားကကြားတာပဲဖြစ်စေသို့မဟုတ်စိတ်ထဲမှာအိမ်မက်မက်တလို့ပေါ်တာမျိုးပဲဖြစ်စေမျက်စိကလည်းမြင်လို့ရတယ်။ကံကမ္မနမိတ်ဂတိနမိတ်လို့ကံရဲ့စွမ်းအားကြောင့်ဒေဂန်ဒီမှာပရိသေကိုဖြစ်စေတတ်တဲ့ကံတရားရဲ့စွမ်းအားနဲ့အကျိုးပေးမဲ့ကံတရားရဲ့စွမ်းအားသို့မဟုတ်ထင်ရပေါ်လွင်စေတတ်တဲ့ကံရဲ့စွမ်းအားကံရဲ့စွမ်းအားကြောင့်နောက်ဘဝမှာပရိသေအကျိုးပေးမဲ့ကံကိုတော်၎င်းထိုကံပြုတ်နေတဲ့အချိန်ကာလကအချိန်လေးကိုတော်လည်းကောင်းသွားရမယ့်ဘဝရဲ့အရေးအယောင်ကိုတော်လည်းကောင်းဒီတစ်ခုခုကိုမြင်ပြီးတော့စိတ်ထဲမှာအဲ့ဒီစိတ်ကအဲ့ဒီအာယုံနဲ့ပဲနှင်းညောပြီးတော့နေတဲ့အချိန်မှာသုတိစိတ်နေကြပါအဲ့တော့မသိခင်ကတည်းကကံအာယုံကမ္မနမိတ်အာယုံဂတိနမိတ်အာယုံဆိုရယ်ဒီအာယုံတစ်ခုခုပေါ်မှာအာယုံပြုထားတဲ့အတိုင်းကံတရားကဒီထိုအာယုံပေါ်မှာအဝိဇ္ဇာကဖုံးကွယ်ပေးတယ်အပြစ်အနာစာမမြင်အောင်ဖုံးကွယ်ပေးတယ်တဏှာကတွေ့တာစေတယ်စိတ်ကိုအာယုံပေါ်မှာစိတ်ကိုညွတ်သွားစေတယ်အဲ့ဒီလိုညွတ်သွားပြီးတော့ထိုတွေးတောနေတဲ့စိတ်အစဉ်နေတဲ့နေတဲ့စိတ်အစဉ်သုံးဖို့ကြောက်နံ့နေတဲ့စိတ်အစဉ်အဲဒီစိတ်အစဉ်တွေဖြစ်နေတဲ့အချိန်မှာလူတွေရဲ့သေဆုံးမှုဆိုတဲ့သုတိစိတ်ကြီးကပေါ်လာတယ်လို့ဒီလိုပြောတာနော်အဲဒီသုတိစိတ်ကလေးပေါ်လာလိုက်တဲ့တိုင်နဲ့ဒီဘဝမှာရှိတဲ့ကံစားရုပ်အားလုံးဟာလည်းချုပ်ငြိမ်းသွားကံကြောင့်ဖြစ်တဲ့မှန်စရာအတိတ်ဘဝကလာခဲ့တဲ့ပရိသေကျိုးကိုပြီးတဲ့ကံတရားရဲ့စွမ်းအားတွေအကုန်လုံးသူကံတရားရဲ့အကျိုးဆက်တွေအားလုံးမှာပြည့်တတ်သွားပြီ။အဲ့ဒါကိုဓမ္မလို့ခေါ်တယ်။ပရိသေကျိုးကိုပေးလိုက်တဲ့ကံ၊ထိုပရိသေကျိုးကိုပေးလိုက်တဲ့ကံကနေထုံးလုပ်တဲ့ကံပစားရုပ်တွေအဲ့ဒါတွေဟာတရားနဲ့ချုပ်ပြီးတော့သွားကြတယ်။ချုပ်သွားလို့ရှိရင်သေတယ်လို့သတ်မှတ်ရတယ်။အဲ့တော့သေတယ်လို့သတ်မှတ်တာနှလုံးပုံရပ်သွားတာနဲ့သေတယ်လို့သတ်မှတ်လို့လည်းမရသေးဘူး။နော်။ရသော်ဘုရားရဲ့ဒီပိဋကစာပေရပြောမယ်သေတယ်ဆိုတာအင်္ဂါ၃ရက်ညီမှသေတယ်လို့ပြောရမယ်။ဘာလို့ဆိုရင်အာယုဥတ္တမသဝိညာဏံယထာကာယံသဟန္တိမအပဝေတောတထာသေးတိနိရထံဝကလိင်္ဂရံဆိုတာ။ဖေနပေတုပမတုတ်တန်ယုတ်ထဲမှာပါ။အဲ့တန်ယုတ်ပါဠိတော်မှာအာယုတဲ့ခန္ဓာကိုယ်ရဲ့ယုတ်တမနာတမတွေကိုထင်းထင်းရှားရှားတဲ့ဇီဝိတဆိုတဲ့အသက်အဲ့ဒါလည်းပဲခြုံငိမ့်သွားတာဖြစ်ရမယ်။ဥတ္တမကံကြောင့်ဖြစ်တဲ့ဒီဇောဓာတ်အငွေ့ခန္ဓာကိုယ်အငွေ့ဒီဇောဓာတ်ကံကြောင့်ဖြစ်တဲ့ဟာလည်းပဲဆက်လက်မဖြစ်ပေါ်တော့ဘူး။အသိမလာတော့ဘူးပေါ့။ဟောတော့ရှိကောင်းရှိနေဘူးပေါ့။ကမ္မဇယုတ်ကလည်းခြုံငိမ့်သွားတယ်။ဒီဇောဓာတ်လည်းခြုံငိမ့်သွားတယ်။ဝိညာဏလို့ဆိုတဲ့ဘဝင်စိတ်အစဉ်စိတ်အလုံးဟာလည်းပဲခြုံငိမ့်ပြီးတော့သွားတယ်။အဲ့ဒီအာယုဥတ္တမဝိညာဏလို့ဆိုတယ်ဒီသုံးခုချုပ်သွားပြီလောကရဆိုင်သွားပြီဆိုရင်ဒါတည်တယ်လို့သတ်မှတ်ရအဲ့ဒါမဟုတ်ဘဲနဲ့အသက်မရှိတော့တာနဲ့တည်တယ်လို့ဆိုပြီးတော့သွားဆုံးဖြတ်ရင်ပြဿနာလေးတက်ခုခေတ်မှာလည်းပဲဒါမျိုးရှိတတ်တယ်နော်ဟ
ဘုန်းကြီးတို့ခန့်ငယ်ငယ်ကတရင်းစာတစ်စောင်မှဖတ်လိုက်တဲ့အခါကျဗမာပြည်မှာတော့ဗမာပြည်မှာလည်းဒီလိုဝတ္ထုတွေရှိတာဘင်္ဂလားဒေ့ရှ်မှာဖြစ်ခဲ့တဲ့ဝတ္ထုတွေဒီတရင်းစာပိုင်စနေတယ်မှာဖတ်အဲ့ဒီဘင်္ဂလားဒေ့ရှ်မှာလူတယောက်ကဒီလိုပဲလူငယ်လူရွယ်ပဲတင်းကြီးလို့ဆရာဝန်ကနေငကြက်နဲ့ထောက်ပြီးဆုံးဖြတ်လိုက်တယ်နေချင်းရဲ့ရှင်သူ့ကိုသွားပြီးတော့မြုပ်တယ်ပေါ့သူကတခြားဘာသာဝင်ဆိုတော့သူတို့လူချင်းရဲ့ရှင်သွားပြောလိုက်မြုပ်တဲ့အခါမှာကံကောင်းတော့ခပ်ဖောက်ပေါ်မြုပ်တယ်မြုပ်ပြီးလို့သူ့တို့ကြိုပြီးမြုပ်တာပေါ့မိတဲ့ကြိုလိုက်ရင်တော့အစပါပျောက်သွားမှာပေါ့နော်ညီကြီးရဲ့မြုပ်လိုက်တာညီကြီးရဲ့မြုပ်လိုက်တဲ့အခါကျတော့9နာရီလောက်ကြာတဲ့အခါကျတော့ပြန်ပြီးတော့တတိလဲလာပြန်ပြီးတော့တတိလဲလာတဲ့အခါကျလူငယ်လူရွယ်ဆိုတော့အားကောင်းတော့အဲ့ဒါတွန်းပြီးတော့ထွက်လာညီကြီးပုံနဲ့အရင်တွန်းထွက်လာအိမ်ပြန်လာတဲ့အခါကျတော့အိမ်ကလူတွေကြောက်လို့လက်မခံရဘူးအိမ်ကလူတွေကကြောက်တေလို့မြုပ်ထားပြီးအိမ်ပြန်ရောက်လာတယ်ဆိုတော့တဆေကြီးတို့အောက်မိတ်မှာပေါ့နော်အဲ့လိုအိမ်ကလူတွေလက်မခံတော့ပြဿနာဖြစ်တာသူမသေးဘဲနဲ့သေးတယ်လို့ဆုံးဖြတ်ချက်ပေးတယ်ဆရာဝန်တရားစွဲတယ်ဆိုတဲ့ဇာတ်လမ်းလေးကိုဒါတကယ်အဖြစ်ဖြစ်လွန်ခဲ့တဲ့ဒီကနေ့ကဒီမှာရဲ့မန္တလေးမှာလည်းအဲ့ဒီလိုအဖြစ်ဖြစ်နေတဲ့အခုချိန်မှာ Chinese ဒီအမျိုးသမီးလေးတယောက်သိပြီဆိုပြီးတော့အဲ့ဒါဇာတိကသုတ်တန်ပို့သုတ်တန်ကရောက်တဲ့အခါကျတော့ပြန်ပြီးတတိလဲနော်အဲ့တော့တချို့ကလည်းမင်္ဂလာမရှိတော့ဘူးဆိုပြီးတော့အဲ့ဒီကလေးမလေးအိမ်ပြန်မခေါ်ဘူးလေအိမ်ပြန်မခေါ်ဘဲနဲ့အဲ့ဒီသုတ်တန်နားမှာပဲတိုက်ကလေးဆောက်ပြီးတော့ပေးထားတယ်လို့ပြောတယ်မိဘလည်းသိဥစ္စာရှိတယ်တေချာသူနဲ့တော့မတွေ့ဘူးရှိတယ်လို့တော့ပြောတယ်အိမ်ပြန်မလိုက်ရတော့ဘူးအဲ့ဒါဗမာပြည်မှာဖြစ်တယ်မန္တလေးမကြခင်ကမှအခုတောင်ရှိကောင်းရှိလိုက်မှာသူတည်းသူအဲ့ဒီလိုဇာလန်းတွေရတယ်အများကြီးပဲဒါကြောင့်မို့လို့ရှင်းတော့လူတွေဦးတယောက်တည်တယ်ဆိုလို့ရှိရင်9ရက်လောက်ရှိအောင်ထားလေးရှိကြတယ်ခုခေတ်ကျတော့အဲ့လိုမထားကြဘူးမထားဘူးကတိတွေလက်ပြန်တကြိုလုပ်လိုက်တဲ့အခါကျကံကောင်းအကြောင်းမလာတဲ့လူတွေကအရှင်လက်လက်မြည်တဲ့ထက်ခါတာမျိုးလည်းဖြစ်နိုင်ခါလေးကြလို့ရှိတယ်။တချို့ကျတော့ရေခဲလိုက်တဲ့ပို့လိုက်တော့မှရေခဲလိုက်တဲ့ဝုန်းတိုင်းလုံနေတော့တရေချောက်တယ်ဆိုရိုက်ခံရအောင်ခက်တာတခါတော့ပြောတယ်ကြားဦးတယ်တော့ရနေအောင်တကြီးလူကြီးတယောက်အဲ့ဒါသေပြီဆိုပြီးတော့သွားပြီးတော့မြုပ်ကြမြုပ်မလို့တွင်းနဲ့ထည့်ပြီးတော့ဒီလေးတကောနှစ်ကောထည့်လိုက်ခါရှိနေသူကပြန်တတိလဲလာပြီးတော့အဲရေတောင်းကြောက်ကြောက်လန့်လန့်နဲ့အပေါ်ကအဲ့ဒီအသက်ရှင်တာကိုကယ်ရမယ်အစားမကယ်ဘဲနဲ့အဲ့ဒါကြောက်ကြောက်လန့်လန့်နဲ့ခေါင်းကိုအဲ့ဒါတူနဲ့ထုပြီးတော့ပြန်ပြီးတော့မြုပ်လိုက်တယ်အဲ့ဒီလိုဇာလန်းနေလဲကြားမှုလားအဲ့တော့ဘဝဆိုတာကံတရားတိုင်းပဲလို့ဗမာတွေတွေးတဲ့အချိန်တွေးရတာတော့တက်တာတော့ပေါ့နော်သက်တာမှုလို့ရတာပေါ့အဲ့ဒါကြောင့်မလို့သေဆုံးခြင်းဆိုတာအာယုရဲ့ဥတ္တမရဲ့ဝိညာဉ်ရဲ့အဲ့ဒီသုံးခုချုပ်ငိမ့်သွားပြီဆိုမှဟောရိခန္ဓာကိုယ်ကြီးကလုံးဝအပူဓာတ်တွေလည်း temperature တွေလည်းလုံးဝချုပ်ငိမ့်သွားတယ်အပူဓာတ်တွေခန္ဓာကိုယ်အပူငွေ့တွေချုပ်ငိမ့်သွားတယ်ဇီဝိဓာတ်ဆိုတဲ့အသက်လည်းပဲချုပ်သွားတယ်ဝိညာဉ်ဆိုတဲ့သတိစိတ်လည်းချုပ်စိတ်လည်းချုပ်ငိမ့်သွားပြီဆိုလို့ရှိရင်တော့ဒါလုံးဝသိတယ်လို့ဒီလိုသတ်မှတ်ချက်ချတာပေါ့ဆေးပညာအရာတော့တမျိုးကြီးပေါင်းယူလိမ့်မယ်ပေါ့ဒါဘုရားဘာသာရဲ့ချမ်းသာအရာကတော့အဲ့တိုင်းပဲအဲ့ဒီအကြောင်းသုံးမျိုးချုပ်ငိမ့်ပြီဆိုရင်သိတယ်လို့ဒီလိုသတ်မှတ်တယ်အာယုဥတ္တမသဝိညာဏစေတကာယံဇဟန္တိမှာဟောဒီခန္ဓာကိုယ်ကြီးဒီသုံးခုကချုပ်သွားတယ်စွန့်သွားပြီဆိုလို့ရှိရင်အဲ့ဒီတိုင်းဒါသိတယ်လို့သတ်မှတ်တယ်တည်ခြင်းအကြောင်းသေဝုန်တည်သည်ဒီလိုတည်တဲ့အခါမှာအာယုနမိတ်တွေကအမြဲတမ်းအရေးကြီးတယ်ပြောင်းလဲပြေးလို့ရတဲ့အာယုနမိတ်တွေရှိ
ဒီကနေ့မှာမိမိရဲ့ကံအားတွေဆိုကောင်းတာတွေလည်းထင်မကောင်းတာတွေလည်းထင်အဲ့တော့ဘုရားဘာသာတွေအနေနဲ့ကတော့နောက်ဆုံးချင်းရောက်နေတဲ့ပုဂ္ဂိုလ်တယောက်ကိုအလီနာမှာဟိုပြောဒီပြောမပြောဘဲနဲ့အာဘိဓကာလေးပြောပြီးစိတ်ချမ်းသာအောင်ထားဖို့ညင်ညင်တက်တက်နဲ့အာဘိဓကာပြောရင်ဖြစ်စီသူနစ်တဲ့တရားဖွင့်ပြရင်ဖြစ်စီအဲ့ဒီလိုအေးအေးချမ်းချမ်းသိခွင့်ရအောင်ထားဖို့ကောင်းတယ်ပေါ့အဲ့ဒီနားကြမှာဗန်စာဥကပဲထားခဲ့လို့လို့ဘာလို့တော့မမေးတဲ့ဘူးပေါ့နော်လက်စကဘယ်သူပေးထားခဲ့လို့ပဲအတ်ထားလို့ပဲပေါင်းတိုင်ထားတာလို့ဒီပါလိမမေးတဲ့ဘူးပေါ့မေးရင်အဲ့ဒီလိုကလမ်းချောင်းမှာမဟုတ်ဘူးဒုက္ခတွေရောက်တတ်တယ်ပြီးတော့တချို့လည်းမသေးခင်ကငိုရာရှိသေးတယ်ငိုပြီးဆိုရင်ပုံပြီးတော့ဆုံးတယ်ဒုက္ခမြန်ဒေါမနတာရင်ဖြစ်ပြီးတော့သိဆုံးသွားတယ်အဲတော့သင်္ခါရီမှာဆိုတိတ်အရေးကြီးဘုန်းကြီးတို့စကိုင်းမှာဆရာတော်ကြီးတော့ဒီလိုပဲသင်္ခါရီအချိန်ပြန်မှန်းနေတော့စလိုင်းသွဲပေးတာပေါ့လေရမလားလို့ပြုစုတဲ့ပုံပေါ်ရလို့သူကမတန်းကိုပြောတယ်ညင်းတယ်အတွင်းသွင်းပေးကြတဲ့အခါကျတော့သူဘာမှမပြောတော့ဘာမှမပြောပြီမဲ့လို့စိတ်ထဲမှာမချေနှက်တဲ့အရေးအယံတွေပေါ်တယ်။အဲ့ဒီမချေနှက်တဲ့အရေးအယံတွေပဲကျန်တော်မူသွားတဲ့အခါကျတော့အဲ့ဒီပြုစုတဲ့ပုံကိုယ်တွေပေါ်မှာစိတ်ကွက်မိလို့တဲ့တစီဖြစ်တယ်။တစီဖြစ်နေတယ်။ဒါဒီလိုလူတယောက်ကပြောတယ်အဲ့တော့သူ့အတွက်ကောင်းမှုလေးလုပ်ပြီးတော့အမြတ်တမ်းပေးဝေပေးပါအမြတ်တမ်းပေးဝေလိုက်လို့ရှင်သူထက်နှက်ပြေကိုသွားတော့မယ်ဆိုရယ်ဒီလိုအကြောင်းလေးပြန်ကြားတာဟုတ်တယ်မဟုတ်တယ်လို့ဒီရန်ကုန်ကလူတွေကတော့လေချောနှက်သွားမိတဲ့ဒီပါရှိတယ်အဲ့တော့လောကမှာဘဝဆိုတာတော့ရှိတာပဲသိကြတယ်အဲ့တော့သင်္ခါနီးလေးရဲ့အာယုနမိတ်ဟာအလွန်တရာမှအရေးကြီးတယ်ဒါကြောင့်မလို့ငြင်းငြင်းချမ်းချမ်းလေးဒေတာနံပါတ်1ကိုယ့်ကိုစူးစမ်းဖို့လိုပေါ့ကိုယ့်ကိုစူးစမ်းဖို့လိုဆိုရင်စိတ်တွေကိုနောက်ဆုံးချိန်ရောက်လာပြီဆိုရင်ဆိုရင်စိတ်တွေကိုမှမရှိဘူးအားကိုးစရာတရားနှလုံးသွင်းစရာလေးတွေရှိဖို့ကုသိုလ်ကောင်းမှုလေးတွေကိုစဉ်းစားနေဖို့ဒါလေးတွေကိုပြီးတော့စောစောကြိုတင်ပြီးတော့လေ့ကျင့်ထားနေတယ်မလေ့ကျင့်လို့ရှင်ထိုချိန်ကြမှာတော့ချိန်မကင်မိလက်မကင်မိဖြစ်ပြီးတော့ဘဝခီးလန်းမှာမဖြောင့်တန်းပဲရှိတတ်ပါလေ။ဒါကြောင့်မို့ဘဝခီးလန်းဖြောင့်တန်းမှုရတဲ့၄၀တန်းများမိမိရဲ့စိတ်လေးကိုကုသိုလ်ကောင်းမှုတွေညှို့ပြီးတော့နေတတ်အောင်နေလို့ရှိရင်တည်တတ်တဲ့အသေးမျိုးနဲ့တည်တတ်မှာပါ။ဒါမို့တရားလေးနှလုံးသွင်းပြီးတော့နေတတ်အောင်ဟိုတွေးဒီတွေးမတွေးပဲနဲ့ဟိုအတွက်ဆိုရင်ဒီအတွက်ဆိုရင်ဟိုအတွက်ဒါဒါအတွက်ဒါမရှိပဲနဲ့မိမိရဲ့ဘဝတရားလေးကိုလည်းဆင်ခြင်စဉ်းစားပြီးတော့ကိုကျင်တရားလေးကိုကိုစီလက်ခံထားပြီးတော့ဘဝတစ်ခုမှာငြိမ်းချမ်းချမ်းနဲ့ဒီကုန်းချုပ်နိုင်ရမယ်တို့တို့ဒီကုန်းချုပ်နိုင်မှလာရင်နောက်ဆုံးမှာအငြိမ့်တက်ဖြစ်တဲ့နိဗ္ဗာန်ကိုမရမချင်းဒီကဲ့သို့ဖြစ်လိုက်အိုလိုက်နားလိုက်သိလိုက်ဆိုတဲ့ဆင်းရဲဒုက္ခတွေကျုံးမိတတ်မှဖြစ်တဲ့နိဗ္ဗာန်ချမ်းသာလေးသာလေးကိုကျင်ကိယနာကျင်ကိယဒီကျင်ကိယဖြစ်တဲ့အတို့ကိုစီကိုမယုံကြည်ကြပြီးရင်နိဗ္ဗာန်ချမ်းသာကိုရရရကြောင်းသူတို့ကောင်းတရားကိုကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း Amen.